အားလုံးမြင်လာပါလို့ပထမဆုံးဆိုတာနှုတ်ခွန်းဆက်ရှင်ပါတယ်။ဘာလို့လဲဆိုတော့ကျွန်တော်ဒီနေ့ရှင်းပြခြင်းတဲ့အကြောင်းရင်းထဲမှာဆရာတယောက်ပေါ့နော်သူ့နာမည်ကတော့ Pastor Soki သူ့နာမည်ကိုတော့ Facebook account အခုမှတော့မတွေ့တော့ပါဘူး။ဟိုအရင်တော့သူ့ Facebook account ကဆရာ Soki ဆိုပြီးတော့ရေးထားပါတယ်။ account နာမည်ကဒါပေမဲ့ကျွန်တော်သူ့ကိုဟိုတစ်ချိန်တော့သူ့ကိုတွေ့ဘူးပါတယ်။ online ပေါ်မှာတွေ့ဘူးတာပေါ့နော်ကျွန်တော်အခုနေတာကအခုလက်ရှိနေတာက Arizona ပြည်နယ်မှာ Glendale City မှာပါအဲ့ဒီတော့ကျွန်တော်ဆိုလိုချင်တဲ့အကြောင်းရင်းကကျွန်တော်ဘယ်သူကိုမှအတိုက်ခံမလုပ်ပါဘူးသူနဲ့ကျွန်တော်နဲ့ Facebook ပေါ်မှာ LSO ဆိုတဲ့ account ပေါ်မှာကျွန်တော်နဲ့သူနဲ့ တငယ်ချင်းဖြစ်ပါတယ် Facebook account ပေါ်မှာဒါပေမဲ့သူ့ရဲ့ post တွေကျွန်တော်အမြဲတမ်း like ဖတ်တယ်ဒါပေမဲ့ကျွန်တော်သူ့ကိုဘာမှမပြောဘူးဖြူတယ်မဲတယ်လည်းမပြောဘူးကောင်းတယ်မဆိုးတယ်လည်းမပြောဘူးကျွန်တော်ဒီလိုပဲသူ့ဟာဖတ်ကြည့်ပြီးတော့ကျွန်တော်အတွက်ကရည်စရာလက်ကောင်းပါတယ်ဒါပေမဲ့ကျွန်တော်ခုပြောချင်နေတာကပြောချင်တဲ့အကြောင်းရင်းကဘာလို့လဲဆိုတော့သူကကျွန်တော်တို့ကိုပြောတဲ့အခါမှာသူ့ရဲ့ဗီဒီယိုဖိုင်ကိုကျွန်တော်လိုအပ်တဲ့ကျွန်တော်တကန့်ချင်းရှင်းသွားမယ့်အတွက်ကြောင့်ကျွန်တော်ကတကန့်ချင်းကိုသူ့ဟာကိုဗီဒီယိုပိုင်းလိုက်ပါတယ်အဲ့တော့ဥပုပ်နေအကြောင်းကိုကျွန်တော်မရှင်းခင်လေးမှာဓမ္မကျမ်းစာကိုသူကပြောတာဓမ္မကျမ်းစာကဘယ်လိုရှိတယ်လဲအဲ့ဒီဓမ္မကျမ်းစာကိုကျွန်တော် ਨੇ ပထမဆုံးဓမ္မကျမ်းစာဖြစ်ပေါ်လာပုံလေးကိုအနည်းငယ်လေ့လာကြည့်အောင်ဓမ္မကျမ်းစာရှိသမျှဒီဘယ်နည်းအဖြစ်ဖြစ်လာသနည်းလို့ကျွန်တော်ဒီမှာကျွန်တော်ရဲ့စီမှာသင်ခန်းစာအုပ်စပြီးတော့ကျမ်းစာလေ့လာတဲ့စာအုပ်ရှိပါတယ်ကဲအဲ့တော့ဒီမှာဘာပြောလဲထိုကျမ်းစာရှိသမျှတို့သည်ဖျားသခင်မှုတ်သွင်းတော်မူသောအားဖြစ်၍နော်ဩဝါဒပေးခြင်းအပြစ်ဖော်ပြခြင်းဖြောင့်မတ်စွာပြုပြင်ခြင်းတရားသို့သွေးခြင်းကျေးဇူးများကိုပြုတတ်၏ဒီမောသီဩဝါဒစာဆောင်အခန်းကြီး3အငယ်16နဲ့19မှာတွေ့ရပါတယ်အဲအကြောင်းဓမ္မကျမ်းစာကဘယ်သူကဘယ်လိုကနေဖြစ်လာလဲထိုကျမ်းစာရှိသမျှတို့သည်ဘုရားသခင်မှုတ်သွင်းတော်မူသောအားဖြင့်ဖြစ်၍ဩဝါဒပေးခြင်းအပြစ်ဖော်ပြခြင်းဖြောင့်မတ်စွာပြုပြင်ခြင်းတရားသို့သွင်းခြင်းနော်ကျေးဇူးပြုတတ်၏တဲ့ဒီမောသေဩဝါဒစာဆောင်ဒုတိယဆောင်အခန်းကြီး3အငယ်16နဲ့19မှာတွေ့ရပါတယ်အဲ့တော့နောက်တစ်ပိုက်ဖတ်ကြည့်ရအောင်ဒီမောသေဩဝါဒစာဆောင်ဒုတိယဆောင်အခန်းကြီး3အငယ်9မှာ19မှာတစ်ချက်လောက်ဖတ်ကြည့်အောင်ဖျားသခင်ဤလူတို့သည်စုံလင်သောသူကောင်းသောအမှုအမျိုးမျိုးတို့ကိုပြုစုလိုသောလို့ငါပြင်ဆင်သောသူဖြစ်မည်အကြောင်းကျေးဇူးများကိုပြုတတ်၏တဲ့နော်ဒါကြောင့်ဘုရားသခင်ရဲ့လူမှန်ရင်ဘုရားသခင်ရဲ့ဒီကျမ်းစာဆိုတာကျွန်တော်တို့ရဲ့ဘဝအသက်တာပြောင်းလဲဖို့ပြင်ဆင်ဖို့ကျမ်းစာဆိုတာဘုရားကနေပြီးတော့မှုတ်သွင်းခဲ့တာဖြစ်ပါတယ်ဒါပေမဲ့ရှေ့ဆက်ပြီးတော့ကျွန်တော်လည်းနောက်တစ်ခေါက်ဖတ်ကြည့်အောင်ဘုရားသခင်၏နှုတ်ထွက်စကားတော်တို့သည်အသက်ရှင်ခြင်းတကိုးနှင့်ပြည့်စုံခြင်းတန်လဲတကာတို့ထက်သည်ဖြစ်၍အသက်နှင့်ဝိညာဉ်ကို၎င်းအယိုးတွင်းခြေစီအယိုးစစ်နှင့်ခြေစီတို့ကို၎င်းပိုင်းခြားတတ်၍ထုတ်ချင်းခတ်တတ်၏စိတ်နှလုံး၏အကြံစီကိုလည်းသိမြင်တတ်၏ဟေဘရဲဩဝါဒစာဆောင်၄အငယ်7မှာတွေ့ရပါတယ်ဒါကြောင့်ကျွန်တော်တို့ဓမ္မကျမ်းစာဆိုတာဘုရားသခင်မှုတ်သွင်းတဲ့အရာလည်းဖြစ်ပါတယ်ဆိုတာကိုကျမ်းစာကပြောပါတယ်အဲ့တော့ဆရာစောကီကပြောတဲ့နေရာမှာနော်ကဲအဲ့တော့ကျွန်တော်သူ့ရဲ့ဗီဒီယိုဖိုင်ကိုအရင်ဆုံးပေးနာထောင်ပါမယ်ပြီးတဲ့အခါကျမှကျွန်တော်တကန့်ချင်းရှင်းမှဖြစ်ပါတယ်နော်ဓမ္မမိတ်ဆွေများအားလုံးခရစ်တော်နာမနဲ့မင်္ဂလာပါကောင်းကင်အောက်မြေကြီးပေါ်မှာအရေးကြီးတဲ့ကယ်တင်ခြင်းကိုထပ်မံပြီးတော့ဝေငှချင်ပါတယ်ကျွန်တော်တို့လူတွေတော်တော်များများကကောင်းတာလုပ်ရင်ကောင်းတာရမှာပေါ့ကျွန်တော်တို့ကြင့်နိုင်ရင်ရောက်မှာပေါ့လို့ထင်ကြပါတယ်ဒါကြောင့်ဥပုံနေ့လိုက်လျှောက်ရင်လဲကယ်တင်ခြင်းရမယ်လို့ထင်ပြီးဥပုံနေ့ကိုသင်ကြားတယ်ဥပုံနေ့ကိုဟောကြပါတယ်ပြည့်ညတ်တရားကိုကျင့်ဖို့ရအတွက်ဟောကြပါတယ်သင်ကြပါတယ်ဒါကြောင့်ဘုရားခင်နှုတ်ကပတ်တော်တမန်တရားဘယ်လိုရှိလဲဆိုတာအလေးနဲ့စဉ်းစားဖို့ရတဲ့ဒီကနေ့ဝင်ငှချင်ပါတယ်ကျွန်တော်တို့အသက်တာမှာအသက်ရှင်တဲ့အခါမှာလူတွေသွန်သင်တဲ့ဩဝါဒဂိုင်းကနဘာသာရေးကတင်တဲ့ဩဝါဒထက်အရေးကြီးတာဟာဘ
ဖယားတကယ်နှုတ်ထွက်စကားဖြစ်ပါတယ်တမာကျမ်းစာဟာအရေးကြီးဆုံးဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကိုယ်တိုင်တမာတရားကိုလေ့လာဖို့လိုတယ်အခုပြောမဲ့ကျမ်းချက်တွေဟာကျွန်တော်ရဲ့အသက်တာအတွက်အရေးကြီးတဲ့အတွက်ဒါကိုအလေးနဲ့ဆင်ခြင်ဖို့ရန်အတွက်မိတ်ဆွေကိုပြောချင်ပါတယ်ဖာရိရှဲဟာအကျင့်ကောင်းသောသူဖြစ်တယ်မဿဲ23အငယ်23ကိုကြည့်တဲ့အခါအမတန်အကျင့်ကောင်းတယ်ပင်စိမ်းစမုတ်စီယာအသီးအရွက်ရှိသမျှကိုဆယ်ဖို့တဖို့ပေးတယ်ငရုတ်သီး10တောင်းရှိရင်1တောင်းပေးတယ်အကုန်လုံးအဦးသီးသောအသီးလဲထဲ့တယ်အကျင့်တရားနဲ့ပတ်သက်ပြီးတော့ဘာမှပြောစရာမရှိတော့အောင်ကိုပြည့်စုံသောသူတစ်ယောက်ဖြစ်တယ်ဒါကြောင့်ယောဟန်ကျမ်းအခန်းကြီး3အငယ်1ကိုကြည့်တဲ့အခါမှာယူဒလူထဲမှာအဲ့ဒီလောက်ကျင့်နိုင်တဲ့အတွက်ကျမ်းစာကိုပိညတ်တိကျမ်းအနာဂတ်ကျမ်းကိုအင်မတန်ကျွမ်းကျင်တဲ့အတွက်ယူဒလူတွေအထဲမှာအရာရှိဖြစ်တယ်ယူဒလူတွေအားလုံးထဲမှာကျမ်းစာနဲ့ပတ်သက်လာရင်ကျမ်းစာတက်ကျမ်းစာသိလက်တွေ့လဲကျင့်နိုင်တဲ့သူဖြစ်တဲ့အတွက်ယူဒလူထဲမှာယာထူးကြီးတဲ့ပုဂ္ဂိုလ်တွေဖြစ်တယ်အဲ့ဒီလောက်အကျင့်ကောင်းတဲ့ပုဂ္ဂိုလ်လူကအခန်းကြီး18အငယ်7မှာတော့ဗာပြောလဲ9ရက်မှာ2ရက်အစာရှောင်တယ်တပတ်ကို2ရက်အစာရှောင်တယ်ဥစ္စာရှိသမျှကို10ဖို့တဖို့ထဲ့တယ်တရက်ကို3ချိန်ဗိမာန်တော်မှာသွားပြီးတော့ဆူတောင်းတယ်သူတို့ကျင့်ရမယ့်ကျင့်စဉ်တွေအများကြီးပဲသူတို့ပြောတဲ့အတိုင်းနဲ့တကယ်ကျင့်နိုင်တဲ့သူဖြစ်တယ်ဒါကြောင့်မလို့သူတို့ရဲ့အကျင့်ဟာဘလောက်ကောင်းတယ်လဲဆိုတာကျွန်တော်တို့ကြည့်တဲ့အခါမှာယူဒလူတွေကအင်မတန်မှယုံကြည်လေးစားခံရတဲ့အထိဖြစ်တယ်ဆိုတာတမန်ကျမ်းစာထဲမှာအတိအလင်းကျွန်တော်တို့တွေ့ရပါတယ်ဒီလောက်အကျင့်ကောင်းတဲ့ပုဂ္ဂိုလ်ဖြစ်ပေမဲ့သခင်ယေရှုကဗာပြောလဲဆိုတော့မဿဲ23အငယ်33မှာမွေဆိုးအမျိုးသင်တို့သည်အပြစ်ငရဲမှအဘယ်သို့လွတ်နိုင်ကြမည်နည်းဒီလောက်အကျင့်ကောင်းပေမဲ့ငရဲကမလွတ်ဘူးသေရင်ငရဲကြရမှာဖြစ်တယ်ဆိုတာကျွန်တော်တွေ့ရတယ်ဒါကြောင့်ဖာရိရှဲရဲ့အကျင့်လောက်ဖာရိရှဲရဲ့ကြိုးစားအားထုတ်မှုလောက်နဲ့ကောင်းကင်ရောက်ဖို့မလုံလောက်ဘူးဖာရိရှဲတွေပိညတ်တရားပိညတ်တိကျမ်းအနာဂတ်တိကျမ်းရှိသမျှကိုကျင့်တာဥပုပ်ဆောင်တာလောက်တော့ပြောမနေနဲ့ဥပုပ်တစ်ခုတည်းပဲဆောင်တာမဟုတ်ဘူးပိညတ်တိကျမ်းအနာဂတ်တိကျမ်းမှာရှိသမျှသောပိညတ်တွေအကုန်လုံးကိုကျင့်တော်သူဖြစ်တယ်ဒါပေမဲ့ယေရှုပြောထားတယ်နော်ကယ်တင်ခြင်းမရဘူးတဲ့ဒါကြောင့်မလို့သင်ကျင့်နေတဲ့အကျင့်သင်ဆောင်နေတဲ့ဥပုပ်လောက်ကတော့ဖာရိရှဲတွေကပြင်းအောင်ပြင်းသေးတယ်လို့ပြောရမယ်အဲ့တော့သခင်ယေရှုကနောက်ထပ်ပြောထားပါတယ်မဿဲအခန်းကြီး9အငယ်20မှာဘာပြောလဲဆိုတော့သင်တို့ကျင့်သောအကျင့်သည်ဖာရိရှဲတို့နှင့်ကျမ်းပြုဆရာတို့ကျင့်သောအကျင့်ထက်မလွန်မသာလျှင်သင်တို့သည်ကောင်းကင်နိုင်ငံတော်သို့မဝင်ရကြဟုငါအမှန်ဆို၏ခရစ်တော်ကတမန်တရားဖြစ်တယ်နော် the truth တမန်တရားဆိုတာယေရှုမှာပဲရှိတယ်ပိညတ်တရားမှာမရှိဘူးပိညတ်တိကျမ်းမှာလည်းမရှိဘူးဓမ္မဟောင်းကျမ်းကအမှန်တရားလို့ခေါ်တယ်ခရစ်တော်ဟာတမန်တရားဖြစ်တယ်ဒါကြောင့်အမှန်တရားနဲ့အသက်ရှင်တဲ့ဖာရိရှဲတွေကယ်တင်ခြင်းမရဘူးဒီမှာပြောထားပါတယ်ငါအမှန်ဆို၏တမန်တရားဘာအမှန်ဆိုတာလဲအခုခမည်းတော်ကျင့်နေတဲ့အကျင့်တွေဟာတဲ့ကျမ်းပြုဆရာတွေဖာရိရှဲတွေယူဒဘာသာရေးခေါင်းဆောင်တွေပိညတ်တိအနာဂတ်တိကျမ်းရှိသမျှကိုကျင့်နိုင်တဲ့သူတွေကျင့်နေတဲ့အကျင့်ထက်ခမည်းရဲ့အကျင့်ဟာလွန်အောင်တာအောင်မကျင့်နိုင်ရင်သင်ဟာကောင်းကင်မရောက်ဘူးလို့ပြောတယ်။ဒါကြောင့်ကောင်းကင်နိုင်ငံကိုဖာရိရှဲတွေမရောက်ဘူးဆိုတာသိချတယ်။ဒါကြောင့်သင်ဟာကောင်းကင်နိုင်ငံကိုရောက်ဖို့ရန်အတွက်ဖာရိရှဲထက်လွန်တာအောင်ပြည့်စုံအောင်တာ၍ကျင့်နိုင်တော်သူဖြစ်ဖို့လိုတယ်။ဒီနေ့သမုဒ္ဒရာဝန္တထွားအတွက်ကျင့်ဖို့မပြောပါနဲ့ဖယားเจ้าတော့အပတ်မှန်အောင်မတက်နိုင်ဘူးပိညတ်တော်613ချက်တောင်အလွတ်မရဘူး
ပိညတ်တိကျမ်းနဲ့အနာဂတ်တိကျမ်းမှာရှိတဲ့ဘုရားသခင်ပိညတ်တော်တော်မှာအကုန်အစင်မသိဘူးဆိုရင်ဘယ်နည်းနဲ့မှမဖြစ်နိုင်ဘူးဘယ်နည်းနဲ့မှကောင်းကင်ရောက်ဖို့ရန်အတွက်မဖြစ်နိုင်ဘူးကျမ်းစာကဒီလိုရှင်းရှင်းပဲပြောထားပါသေချာစင်ကျင်ကြည့်ပါသေချာစဉ်းစားရင်မိတ်ဆွေနားလေသဘောပေါက်မှာဖြစ်တယ်အဲ့ဒါကြောင့်မလို့ကျွန်တော်အဲ့ဒီလိုမျိုးမကျင့်နိုင်မှန်းဘုရားသခင်ကသိတဲ့အတွက်ဘုရားသခင်ကကျွန်တော်တို့ကိုယေရှုပြုဖို့ယေရှုခရစ်တော်အပြင်ဤလောကကြွလာတယ်ယေရှုခရစ်တော်ဟာယေရှုပြုဖို့ဤလောကလာတာဖြစ်တယ်ဒါကြောင့်မလို့ယောဟန်ကျမ်းအခန်းကြီး3ကြည့်တဲ့အခါမှာနီကောဒင်ကိုသခင်ယေရှုခရစ်တော်ဘုရားကကယ်တင်ခြင်းကောင်းပြန်ပြီးတော့ရှင်းပြထားတာတွေ့ရပါတယ်ယောဟန်ကျမ်းအခန်းကြီး3မှာနီကောဒင်ကဖာရိရှဲကခရစ်တော်စီကိုလာပြီးတော့ခရစ်တော်ပြုတဲ့နမိတ်လက္ခဏာတွေကိုအံ့ဩတယ်ဒါရိုးရိုးတာမန်တော့မဟုတ်ဘူးဘာဖြစ်လို့လဲဆိုယေရှုလိုလုံနိုင်တဲ့သူတယောက်မှမတွေ့ဘူးယေရှုတပါးပဲဒီလိုလုပ်တယ်ဆိုတော့နှလုံးသားတော်တော်ကောင်းတဲ့နီကောဒင်ကယေရှုခရစ်တော်စီကိုလာတယ်ဆိုတာယောဟန်ကျမ်းအခန်းကြီး3အငယ်1ကနေစဖတ်ကြည့်ပါဘယ်အချိန်လာလဲဆိုညအချိန်လာဘာကြောင့်ညအချိန်လာတယ်လဲဖာရိရှဲတွေမြောက်များစွာယေဘရဟိမြောက်များစွာကယေရှုကိုဆန့်ကျင်နေတယ်ယေရှုကိုတိုက်ခိုက်နေတဲ့အချိန်မှာနီကောဒင်ကယေရှုစီကိုလာတယ်ဆိုတော့အပြစ်တင်ခံရမှာသူများအပြောခံရမှာဒါကိုမကြိုက်ဘူးဒါကြောင့်မလို့သူများတွေမမြင်တဲ့မသိတဲ့ညအချိန်မှာယေရှုစီကိုတိတ်ကလေးလာပြီးယေရှုကိုချီးမွမ်းတယ်ယေရှုကိုချီးမွမ်းတဲ့အတွက်ယေရှုကဟုတ်တယ်မင်းသိတ်တော်တယ်လို့ယေရှုမပြောဘူးအငယ်3မှာယေရှုကဒုတိယမွေးခြင်းကိုမခံတော်သူမိသည်ကဖျားသခင်ဤနိုင်ငံတော်မမြင်ရဟုငါအမှန်ကန်ဆိုသည်ဟုပြန်၍မိန့်တော်မူ၏အကျင့်သိတ်ကောင်းတဲ့ဖာရိရှဲကောင်းကင်လုံးဝမရောက်ဘူးဒါကြောင့်ကောင်းကင်နိုင်ငံရောက်ဖို့ထာဝရအသက်ရဖို့ကဒုတိယမွေးခြင်းခံရမယ်အဲကြောင့်ဒုတိယမွေးခြင်းသိတ်အရေးကြီးတာဖြစ်တယ်ကဲတင်ချင်းရဖို့သိတ်အရေးကြီးတာဖြစ်တယ်ကျွန်တော်တို့အမေအဖေကနေမွေးလိုက်တဲ့မွေးခြင်းဟာဇာတိမွေးခြင်းဖြစ်တယ်ပထမမွေးခြင်းကအပြစ်သားအနေနဲ့မွေးလာတာဖြစ်တယ်ဒါကြောင့်သိရင်ငရဲသွားရမယ်ဒါကြောင့်ကျွန်တော်တို့ပြောင်းလဲဖို့လိုတယ်ဒုတိယမွေးခြင်းခံဖို့လိုတယ်အဲ့တော့ဒုတိယမွေးခြင်းအကြောင်းကိုယေရှုကပြောတဲ့အခါမှာကျမ်းတက်ဖြစ်ပေမဲ့နော်ဖခင်ရဲ့ပြည့်ညတ်တွေကိုသိလိုက်နာပေမဲ့ယေရှုပြောတဲ့ဝိညာဉ်အရာကိုနားမလည်ဘူးဒီကနေ့ပြည့်ညတ်တရားကိုစူးစမ်းအားထုတ်ကျင့်ကြံတဲ့ဘာသာရေးကောင်းဆောင်တဲ့ဝိညာဉ်အရာကိုလုံးဝနားမလည်ဘူးပြည့်ညတ်ကိုပဲကြိုက်တယ်ခရစ်တော်ရဲ့ဝိညာဉ်နဲ့ပြောချင်တဲ့ဝိညာဉ်ရေးရာကိုသဘောမပေါက်ဘူးစာဒမာနကလည်းသဘောပေါက်ဖို့အလိုမရှိပါဘူးနိကောအခန်းကြီးလေးအငယ်လေးမှာဖတ်တဲ့အခါမှာလူတွေကယ်တင်ခြင်းရဖို့လုံးဝစာဒန်အလိုမရှိဘူးဒါကြောင့်ကဘာမှာရှိတဲ့လူတွေရဲ့ဉာဏ်မျက်စိကိုစာဒန်ကောင်းကောင်းဖုံးကွယ်ထားတယ်ဆိုတာကျမ်းစာထဲမှာအတီးလင်းပြောထားတယ်ချစ်စွာတော်မိတ်ဆွေသင်ရဲ့အသက်တာကိုသင်ကယ်တင်ခြင်းတကယ်လိုချင်သလားကောင်းကင်ဘုံကိုသင်တကယ်ရောက်လိုသလားဝတ်ကြည်တန်းကြည်ပဲပြည့်ညတ်ကိုကျင့်တော်သူမဟုတ်ပဲနဲ့တကယ်ဖျားပြင်စင်တဲ့ကယ်တင်ခြင်းကိုခံစားချင်တယ်ဆိုရင်သင်ဟာလိုက်ရှာဖို့လိုတယ်ဒီမှာနီကောဒင်ကယေရှုစီလာတော့ယေရှုပြောပြတယ်ဒုတိယမွေးခြင်းမခံရင်ကယ်တင်ခြင်းမရဘူးကောင်းကင်နိုင်ငံကိုမရောက်ဘူးလို့ယေရှုခရစ်တော်ဖခင်ကပြက်တတ်ပြောပါတယ်ဒီအခါမှာနီကောဒင်လုံးဝနားမလည်ဘူးဘာလို့လဲဆိုစာတန်ကညံမျက်စိကိုဖုံးကွယ်ထားတယ်လေအဲ့ဒါကြောင့်သူသဘောမပေါက်ဘူးဒါနဲ့ယေရှုခရစ်တော်ဖခင်ကကျမ်းစာဓမ္မဟောင်းသိကျွမ်းကျင်တဲ့နီကောဒင်ကိုဓမ္မဟောင်းကျမ်းနဲ့ပဲပြောပြတယ်ယောဟန်အခန်းကြီး3အငယ်14မှာမောရှေသည်တော၌မွေကိုမြှောက်ထားတဲ့ကဲ့သို့လူသားသည်မြှောက်ထားခြင်းကိုခံရမည်ဓမ္မဟောင်းကာလတုန်းကမောရှေခေတ်ဣသရေလလူမျိုးတွေဂျုံဘဝကနေဖျားကယ်လွှတ်လိုက်တဲ့အခါမှာဂျေဇုတော်မချီးမွမ်းပဲနဲ့ညီးတွားတယ်ဖျားကိုအပြစ်တင်တယ်မောရှေကိုအပြစ်တင်တယ်ဒီခါမှာဘုရားသခင်ကမီးမွေအများကြီးစေလွတ်ပေးလိုက်တယ်
မွေကြိုက်တဲ့အတွက်အစိတ်တွေတက်ပြီးတော့သေတဲ့လူကသေတယ်ခရီးမသွားနိုင်တော့ဘူးဒီအခါမှာမောရှေကဘုရားခင်အတနာခံဆုတောင်းပြီးတော့ဘုရားသခင်ပြောတယ်ကြေးဝါနဲ့မွေအယုတ်ကိုလုံးပြီးရင်တိုင်ပေါ်မှာမြောက်ထားပါအဲ့ဒီတိုင်ပေါ်မှာမြောက်ထားတဲ့ကြေးဝါမွေယုတ်ကိုကြည့်မြင်တဲ့သူဟာအစိတ်ပြေးမယ်ဒါနဲ့မောရှေကမွေအယုတ်ကိုလုံးပြီးတော့ဘုရားစကားကိုနားထောင်ပြီးတစ်တိုင်ပေါ်မှာမွေအယုတ်ကိုမြောက်ထားပါတယ်ဣသရေလလူမျိုးတချို့လူတွေကယုံတဲ့အတွက်ကြည်ကြတယ်ကြည်ယုံလေးနဲ့အစိတ်ပြေသွားတယ်ဆေးတစ်ချက်မှထိုးเสียမလို့ဆေးတစ်လုံးမှတောက်เสียမလို့ဘူးဖခင်ကမွေကိုလည်းမဖယ်ပေးဘူးဆေးလည်းမကုပေးဘူးကြေးဝါမွေရုပ်ကလေးနဲ့ပဲဖခင်သခင်ဣသရေလလူမျိုးကိုကဲတယ်လွယ်လေးပဲတိုင်ပေါ်မှာမြောက်ထားတဲ့အဲ့ဒီမွေအယုတ်ကလေးကိုကြည့်ရတာလွယ်ကလေးပဲကြည့်လိုက်ရုံပဲဒါပေမဲ့လေပင်ခိုင်မာတဲ့ဣသရေလလူမျိုးတော်တော်များများကမကြည့်ဘူးလို့ဟေပြဩဝါဒကျမ်းမှာအဲ့လိုပြောထားတယ်ဒါကြောင့်မလို့ကျွန်တော်တို့ကယ်တင်ခြင်းဆိုတာအရန်လွယ်ပါတယ်ဘာကြောင့်လဲဆိုရင်ဖယားသခင်ကိုယ်တိုင်ကယေရှုခရစ်တော်အနေနဲ့လာကယ်တဲ့အတွက်အရန်ကိုလွယ်တာဖြစ်ပါတယ်ဒီမှာဖတ်ကြည့်ပါအငယ်14-15မောရှိသည်တော၌မွေကိုမြောက်ထားတဲ့ကဲ့သို့လူသားသည်မြောက်ထားခြင်းကိုခံရမည်အကြောင်းမူကားထိုသားတော်ကိုယုံကြည်သောသူအပေါင်းတို့သည်ပျက်စီးခြင်းသို့မရောက်ထာဝရအသက်ရမည်အကြောင်းတည်းမောရှိကြေးဝါမွေရုပ်ကိုမြောက်ထားတာဟာယေရှုရဲ့အရေးဖြစ်တယ်အဲ့ဒီအရေးကိုကြည့်တဲ့သူကခန္ဓာအစိတ်ပြေသွားတယ်ဒီကနေ့ခရစ်တော်ဖခင်အစစ်ကကျွန်တော်တို့အတွက်လက်ဝါးကားတဲ့ပေါ်မှာအသေးခံပေးပြီးပြီဖြစ်တယ်အဲ့ဒီသားတော်ကိုယုံကြည်တာနဲ့သားတော်ယေရှုခရစ်တော်ကိုယုံကြည်တာနဲ့ပျက်စီးခြင်းမရောက်တော့ဘူးတဲ့ငရဲမသွားတော့ဘူးထာဝရအသက်ကိုရမှာဖြစ်တယ်ချစ်တော်မိတ်ဆွေသင်ဟာထာဝရအသက်ကယ်တင်ခြင်းအပြစ်လွတ်ခြင်းကိုတကယ်ခံစားခြင်းရင်လက်ဝါးကားတဲ့ပေါ်မှာသင်အတွက်မြောက်ထားတဲ့အသေးခံတဲ့ယေရှုခရစ်တော်ဘုရားကိုလက်ခံပါဒါဟာသခင်ယေရှုခရစ်တော်ဘုရားနိကောဒေကိုပြောနေတဲ့ကယ်တင်ခြင်းဖြစ်တယ်အဲ့ဒါကြောင့်မလို့ကောင်းကင်ရောက်ဖို့ရန်အတွက်ပြည့်ညတ်တရားအကျင့်တရားဥပုပ်နေ့အားဖြင့်မရဘူးယေရှုခရစ်တော်အားဖြင့်သာရတာဖြစ်တယ်ဆိုတာယေရှုဒီမှာတိတိကျကျသွန်သင်ပါတယ်ယောဟန်ကျမ်းအခန်းကြီး3အငယ်18လောက်အထိခရစ်တော်ဘုရားကဒုတိယမွေးခြင်းနိကောဒေဟာကယ်တင်ခြင်းလိုတဲ့ဆိုတဲ့အကြောင်းကိုစက်တိုက်သွန်သင်ဝေငှသွားတာကိုကျွန်တော်တို့သိရပါတယ်ဒါကြောင့်ကောင်းကင်နိုင်ငံရောက်ဖို့ရန်အတွက်လူလုံးလို့မရပါဘူးတမန်တော်ရှင်ပေါလုကလည်းဖာရိရှဲဖြစ်တယ်ဖိလိပ္ပိကျမ်းအခန်းကြီး3ကနေပြီးအခန်းကြီး3အငယ်9ကနေပြီးတော့မှကြည့်လိုက်ပါငါသည်ရှေ့ရမြောက်သောနေ့၌အရေးဖြားလှီးခြင်းကိုခံရ၏ဣသရေလအမျိုးဗိညာမိန်အနွယ်ဖြစ်၏ဟေပြဲလူမှဆင်းသက်သောဟေပြဲလူစစ်ဖြစ်၏တရားအားဖြင့်ဖာရိရှဲဖြစ်၏ရှင်ပေါလုဟာတကယ်ဖာရိရှဲစစ်ဖြစ်တယ်ဖာရိရှဲစစ်ဖြစ်တဲ့တမန်တော်ရှင်ပေါလုကကိုကျင့်တရားအားဖြင့်ကယ်တင်ခြင်းမရဘူးဆိုတာသူအခိုင်အမာပြောပါတယ်ဥပုပ်နေ့စောင့်တလားတော့မင်းမနေတော့နဲ့ဖာရိရှဲလေယူဒလူတို့မှာအကြီးဆုံးသောဘာသာရေးကောင်းဆောင်လေဒီလောက်ကျင့်နိုင်တဲ့ပုဂ္ဂိုလ်လေပြည့်ညတ်တရားအားဖြင့်ကယ်တင်ခြင်းမရဘူးလို့အများကြီးသူပြောထားပါတယ်ဂလာတိကျမ်းအခန်းကြီး2အငယ်15မှာလူတို့သည်ပြည့်ညတ်တရား၏အကျင့်အားဖြင့်ဖြောင့်မတ်ရာသို့မရောက်ဘူးတဲ့ယေရှုခရစ်ကိုယုံကြည်ခြင်းအားဖြင့်ဖြောင့်မတ်ကြသည်ဒီမှာကြည့်ပါအဲ့တော့ကိုကျွန်တော်နားလည်ဖို့လိုတယ်ခုနဖိလိပ္ပိဩဝါဒကျမ်းမှာရှင်ပေါလုပြောတဲ့အရာလေးကိုနည်းနည်းပြန်ဆင်ခြင်ရအောင်သူဟာဘာသာရေးမှာဘလောက်ထိစိတ်အားကြီးလဲဆိုရင်အပြစ်တင်စရာမရှိဘူးတဲ့လုံးဝအပြစ်တင်စရာမရှိတော့အောင်ကိုပြည့်ညတ်တရား
ကျင့်နိုင်တော်သူဖြစ်တယ်ဒီလောက်ကိုကျင့်တရားကောင်းတယ်ဒီလောက်အထိတောင်သူ့ရဲ့အသက်တာထဲမှာပြည့်ညတ်တရားကိုလိုက်နာနိုင်ပေမဲ့အဲ့ဒီပြည့်ညတ်တရားဟာသူ့ကိုမကယ်ဘူးဆိုတာသူဒီမှာသေချာသက်သေခံပါတယ်တမန်တော်ရှင်ပေါလုရေးတဲ့ဩဝါဒကျမ်းတွေအများကြီးကိုဖတ်ပါပြည့်ညတ်တော်ကြောင့်ဥပုပ်ကြောင့်ကယ်တင်ခြင်းရတယ်ဆိုတာတခါမှမရေးဘူးတခါမှမသွန်သင်ထားဘူးနောက်ဆုံးတော့သူပါပြောတယ်လေသခင်ယေရှုကိုသိသောပညာသာအမြတ်ဆုံးဖြစ်တယ်အငယ်30မှာခတ်သိမ်းသောအရာဟာအရှုံးကဲ့သို့ငါမှတ်လိုက်ပြီဘယ်လောက်အထိအရှုံးထိမှတ်လိုက်တယ်လဲဆိုတော့သေခြင်းကိုအောင်မြင်တဲ့ခရစ်တော်ဖရာသခင်ကိုသူရတဲ့အခါသူလက်ခံတဲ့အခါမှာသူအသက်တာမှာအင်မတန်ဝမ်းမြောက်တယ်ဒါကြောင့်သူဘာသက်သေခံလဲဆိုတော့ပြည့်ညတ်တရားအပြင်ရသောကိုဤဖြောက်မှတ်ခြင်းကိုမကိုးစားပဲပြည့်ညတ်တော်ကြောင့်လူရှိမှရတဲ့ယူဒဘာသာရဲ့ဘွဲဖာရိရှဲအဲ့ဒါကိုသူအားမကိုဘူးဘာလို့လဲဆိုတော့ယောမ3အငယ်30မှာဖြောက်မှတ်တော်သူမရှိတယောက်မှမရှိလို့ပြောတယ်ဘယ်လောက်ကျင့်နိုင်ရင်လဲမဖြောက်မှတ်ဘူးဖယားသခင်ရှိမှ perfect ဘယ်သူမှမစုံလင်ဘူးအဲ့ဒါကြောင့်အဲ့ဒီနီးအပြင်ကောင်းကင်မရောက်ဒါကြောင့်ဒီနီးကိုသူလုံးဝအားမကိုးဘူးမကိုးစားဘူးလို့ကျမ်းစာပြောတယ်ရှင်းရှင်းလေးပဲရှင်ပေါလုကိုကျွန်တော်ဆရာလုပ်လို့မရဘူးတန်ရှင်းသောဝိညာဉ်တော်ကသူ့ကိုဖယားကဂျေစုတော်ကာလမှာဂျေစုတော်ကယ်တင်ခြင်းကိုဖွင့်ပြတာဖြစ်တယ်အဲ့တော့သူပါပြောလေအောက်ပိုင်းမှာခရစ်တော်ကိုယုံကြည်၍ရသောဖြောက်မှတ်ခြင်းတည်းဟုသောယုံကြည်ခြင်းအတွက်ကြောင့်ဖယားသခင်ပေးတော်မူသောဖြောက်မှတ်ခြင်းကိုကိုးစားတယ်လို့ပြောတယ်အဲကြောင့်မလို့သင်ရဲ့အသက်တာမှာကောင်းကင်ရောက်ခြင်းနဲ့ကယ်တင်ခြင်းကိုရောက်ခြင်းနဲ့သင်ရဲ့ဝိညာဉ်နောင်တမလို့မှာဖယားပြင်ဆင်တဲ့အိမ်တော်ကိုတကယ်ရောက်ခြင်းနဲ့ဆိုရင်ယေရှုခရစ်တော်အဖြစ်ဖယားပေးသောဖြောက်မှတ်ခြင်းကိုသင်လက်ခံဖို့လိုတယ်တမန်တော်ရှင်ပေါလုကအဲ့ဒါကိုသူလက်ခံတယ်အတွက်သူနောက်ဆုံးတော့ဗာသက်သေခံလဲကယ်တင်ခြင်းကယေရှုခရစ်တော်အပြင်ပဲအိဖက်အခန်းကြီးနဲ့အငယ်8မှာယုံကြည်သောအဖြစ်ဂျေစုတော်ကြောင့်ကယ်တင်ခြင်းတို့ရောက်ရ၏ဥပုပ်ကြောင့်ကယ်တင်ခြင်းရောက်တယ်မပြောဘူးပိညတ်ကြောင့်ကယ်တင်ခြင်းရောက်တယ်မပြောဘူးဘာသာရေးလိုက်စားသောကြောင့်ရောက်တယ်မပြောဘူးဂျေစုတော်ကြောင့်ကယ်တင်ခြင်းတို့ရောက်ရ၏ချစ်တော်မိတ်ဆွေခရစ်တော်ဖခင်ကိုအကျွမ်းမဲ့ကိုးစားပါခရစ်တော်သာကျွန်တော်ရဲ့ဖြောင့်မတ်ခြင်းဖြစ်တယ်ခရစ်တော်သာကျွန်တော်ရဲ့ဆုံးလင်းခြင်းဖြစ်တယ်ခရစ်တော်သာကျွန်တော်အပေငရဲကနေလုံးဝလွတ်မြောက်ပြီးကောင်းကင်နိုင်ငံကိုပို့ဆောင်နိုင်သောတဆူတည်သောဖခင်ဖြစ်တယ်ဒီအရာကိုအလေးနဲ့ထားပြီးတော့မိတ်ဆွေရဲ့တက်တာမှာဆင်ခြင်ပြီးဒုထောက်ပြီးသခင်ယေရှုခရစ်တော်ကယ်တင်ရှင်ဖြစ်လက်ခံပါဂိုင်းကနဘာသာရေးအယူဝါဒဟာကျွန်တော်တို့ကိုကယ်တင်ခြင်းမပေးပါဘူးကျွန်တော်တို့ကအာမခံချက်ပေးတာဟာသခင်ယေရှုတပါးတည်းပါဒါကိုတမန်တရားကတိအလင်းဖော်ပြတဲ့အရာကိုမိတ်ဆွေအနေနဲ့ဒီကနေ့အယူဝါဒအစွဲအလန်းအားလုံးကိုဖယ်ရှားပြီးတော့မှန်သောနှလုံးသားနဲ့ခရစ်တော်ဘုရားကိုကယ်တင်ရှင်ဖြစ်လက်ခံပါလို့မြတ်တာအဖြစ်ဝင်ငါပါတယ်အားလုံးပေါ်မှာဘုရားခင်ကောင်းကြီးကဲသူကပြောနေတာကျွန်တော်တို့ဘာသာရေးခိုင်ကနဘာသာရေးယူဝါဒကနေပြီးတော့ဥပုံတွေကိုသိုသင်ပါတယ်ဥပုံတွေကိုအကြောင်းကိုဟောကြားပါတယ်လို့သူပြောနေတဲ့အခါမှာဓမ္မကျမ်းစာရောသူဖတ်သလားလို့ကျွန်တော်ကပထမဦးစွာမေးချင်ပါတယ်အဲ့တော့ကျွန်တော်နဲ့အတူကျွန်တော်တို့ဥပုံနေဆိုတာဘယ်ကစပြီးတော့ရတယ်လဲဥပုံနေဆိုတာကကျွန်တော်တို့ဓမ္မကျမ်းစာထဲမှာเนาะကျွန်တော်စီမှာယူရတန်ဓမ္မကျမ်းစာမြန်မာလိုတော့အုပ်ပဲရှိပါတယ်နောက်အုပ်တော့မရှိပါဘူးကဲအဲ့တော့ကျွန်တော်နဲ့အတူဥပုံနေဆိုတာကျွန်တော်တို့ဘယ်ကရတယ်လဲဆိုတဲ့အခြေခံကိုသူပြောတာကနှုတ်ထွက်သမာတရားလို့ပြောတဲ့အတွက်ကြောင့်ကျွန်တော်ကကျမ်းစာနဲ့ထောက်ပြပါမယ်အဲ့တော့ကျွန်တော်နဲ့အတူတစ်ချက်လောက်ကျမ်းစာကိုဖတ်ကြမယ်ဒါပေမဲ့ပြင်းစရာကြီးတော့ကောင်းမှလိမ့်မယ်သို့တော့ကျွန်တော်ကဒီအကြောင်းအရာကိုအစအဆုံးရှင်းချင်လို့ပါဥပုံနေနဲ့ပတ်သက်တဲ့အကြောင်းအရာကိုကျွန်တော်တတ်တတ်ရှင်းပါမယ်ပြီးရင်ပညာတရားနဲ့အကြောင်းကိုရှင်းပါမယ်ပြီးတော့ Parishe နဲ့အကြောင်းကိုကျွန်တော်တကန့်ချင်းသူပြောတဲ့ဗီဒီယိုကိုပိုင်းပြီးတော့ကျွန်တော်ရှင်းမှာဖြစ်ပါတယ်အဲ့တော့နားထောင်လို့ရှိရင်တခြားနားထောင်မှာနားလည်မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်အနေနဲ့ကတခြားနားထောင်မှာလို့ရှေ့ဦးစွာမေတ္တာရပ်ခံပါတယ်
အဲ့တော့ဒီမှာဘာပြောလဲဆိုတော့ကျွန်တော်ဒီအကြောင်းအရာကိုမရှင်းခင်အနေငယ်ဆူတောင်းခြင်းပါတယ်ကောင်းကင်ဘုံ၌ရှိတော်မူသောထာဝရဘုရားသခင်ယနေ့ကျွန်တော်ဘုရားသခင်၏ဥပုသ်တော်နေ့အကြောင်းကိုအစအဆုံးရှင်းမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်နဲ့အတူပါရှိတော်မူပါထိုဥပုသ်နေ့အကြောင်းကိုနားဆင်သောညီကိုမောင်မများအမားနဲ့အမှန်ကိုပိုင်းခြားတတ်သောသိရှိနားလည်သောသူများဖြစ်စေရန်အတွက်ကျွန်တော်နဲ့အတူပါရှိတော်မူပါဟုတပါးဒီတော်သားတော်ယေရှုခရစ်တော်၏နာမတော်ကိုအမိပြု၍သနာခံတောင်းလျှောက်ပါ၏အာမင်ကဲဒါဆိုရင်ကျွန်တော်နဲ့အတူကျွန်တော်နည်းနည်းအခါမြတ်များလေးတပိုင်းချင်းဖတ်ပြီးတော့ရှင်းမယ်ဆိုရင်တော့နည်းနည်းလေးတော့ကြာမယ်ဒီတကန့်နော်ဒါပေမဲ့တစ်ခါတည်းရှင်းမှာရှေ့ကြီးဖြစ်သွားမယ်2 နာရီလဲကြာရင်ကြာမယ်တနာရီခွဲလဲ2 နာရီလဲကြာရင်ကြာမယ်1 နာရီလဲကြာရင်ကြာမယ်ဒါကတော့မပြောတတ်ဘူးကြားထဲမှာသူ့ရဲ့ပြောတာကိုကျွန်တော်ကထောက်ပြီးတော့ပြောမှာဖြစ်ပါတယ်အဲ့တော့အစာဦးနိုင်နှုတ်ကပတ်တော်အစာဦး၌ဖျားသခင်သည်ကောင်းကင်နှင့်မြေကြီးသမုဒ္ဒရာတို့ကိုဖန်ဆင်းတော်မူ၍ဖန်ဆင်းသမျှပုံသဏ္ဍာန်မရှိလွတ်လပ်လဟာဖြစ်၏နည်းနည်းသောအရာကိုမှောင်မိုက်ဖုံးလွှမ်း၍ဖျားသခင်သည်ဝိညာဉ်တော်သည်ရေမျက်နှာပြင်ပေါ်မှလှုပ်ရှားတော်မူ၏တန်ရှင်းသောဝိညာဉ်တော်ဆိုတာဘယ်မှာတည်းကရှိလဲကဘာဥစကလေးကရှိတယ်ကောင်းကင်နဲ့မြေကြီးသမုဒ္ဒရာကောင်းကင်နဲ့မြေကြီးကိုဖန်ဆင်း၍အစင်းတရာမရှိလွတ်လပ်လဟာဖြစ်၏နော်ပြီးတာနဲ့ဗာပြောလွတ်လပ်လဟာဖြစ်၏နည်းနည်းသောအရာ၌အမောင်မိုက်ဖုံးလွှမ်း၍ဘုရားသခင်သည်ဝိညာဉ်တော်သည်ရေမျက်နှာပြင်ပေါ်မှာလှုပ်ရှားတော်မူ၏တဲ့နော်ဒါကိုကျွန်တော်တို့တွေ့ရတယ်ဒါတကန့်နော်အဲ့တော့သုံးမှာဗာပြောလဲဘုရားသခင်ကလည်းအလင်းဖြစ်စေဟုအမိန့်တော်ရှိ၍အလင်းဖြစ်လေ၏ထိုအခါတဲ့ကောင်းဒီကိုဘုရားသခင်မြင်လင်အလင်းနှင့်အမောင်မိုက်ကိုခွဲခြားထားတော်မူ၏အလင်းကိုနေ့ဟု၍၎င်းအမိဖြင့်၎င်းအမောင်ကိုညဟု၍အမိဖြင့်၎င်းခေါ်ဝေါ်သမုတ်တော်မူ၍ညဥ်ရ၌ပထမနေ့ရဲ့ဖြစ်လေသည်နော်ဘုရားကဘာကိုဖန်ဆင်းလဲအလင်းနေ့နဲ့ညပိုင်းခြားလိုက်တယ်ဆိုတာတွေ့ရတယ်နော်အဲ့တော့ရှစ်ဆက်ပြီးတော့နံပါတ်6ကနေပြီးတော့ဟွာကိုဖတ်ပါမယ်နံပါတ်6ကနေပြီးတော့8ကိုဖတ်ပါမယ်တဖန်ဘုရားသခင်ကအလင်း၌မိုးမျက်နှာကျက်ဖြစ်စေရေမျက်နှာပြင်မှာခြားနာစေဟု၍အမိန့်တော်မူရှိသဖြင့်မိုးမျက်နှာပြင်ကို၎င်းဘုရားသခင်သည်ဖန်ဆင်း၍မိုးမျက်နှာကျက်ကိုအောက်၌ရေနှင့်၎င်းမျက်နှာကျက်အပေါ်၌ရှိသောအရာကိုပိုင်းခြားတော်မူ၍ဖြစ်လေ၏မိုးမျက်နှာကျက်ကိုမိုးကောင်းကင်ဟူ၍အမိဖြင့်၎င်းဘုရားသခင်ခေါ်ဝေါ်သမုတ်တော်မူ၏ညဥ်ရ၌ဒုတိယနေ့ဖြစ်လေသည်တဲ့နော်တွေ့ရတယ်နော်အဲ့တော့နောက်တစ်ခေါက်ကျွန်တော်ကိုကနေပြီးတော့ဟွာထီအောင်ဖတ်ပါမယ်ကိုကနေပြီးတော့73ထီအောင်ကျွန်တော်ဖတ်ပါမယ်ကိုမှဗာပြောထားလဲဆိုတော့တဖန်ဘုရားသခင်သည်မိုးကောင်းကင်နှင့်မြေကြီး၌ရှိသောရေကိုစူဝေးစေသောကုန်းဟူ၍အမည်၎င်းအမိန့်တော်ရှိသည့်အတိုင်းဖြစ်လေ၏ကုန်းမြေဟူ၍၎င်းအမည်ဖြင့်၎င်းယေစုဝေးရာကိုပြင်လည်ဟူ၍၎င်းအမည်ဖြင့်၎င်းဘုရားသခင်ခေါ်ဝေါ်သမုတ်တော်မူ၍ထိုအမှုရာတို့သည်ကောင်းသည်ကိုဘုရားသခင်မြင်တော်မူ၏တဖန်ဘုရားသခင်သည်မြေသည်ပင်လယ်ကို၎င်းမြစ်ပင်တို့ကို၎င်းစပါးပင်တို့ကို၎င်းပေါက်စေတော်မူ၍မြေပေါ်မှာမျိုးစေ့ကိုပါလျက်သည့်အမျိုးတို့ကိုဖြစ်စေသောအပင်ကို၎င်းပေါက်စေဟုအမိန့်တော်ရှိသည့်အတိုင်းဖြစ်လေ၏မြေသည်လည်းမြစ်ပင်များကို၎င်းစပါးပင်များကို၎င်းဖြစ်စေ၍စပါးပင်ကို၎င်းမျိုးစေ့များပါသောသစ်ပင်မျိုးတို့ကို၎င်းဖြစ်စေတော်မူသောသစ်ပင်ကို၎င်းပေါက်စေတော်မူ၍ထိုအမှုရာသည်ဘုရားသခင်သည်ကောင်းသည်ဟုမြင်တော်မူ၍ညဥ်ရနန၌တတိယနေ့ဖြစ်လေသည်တဲ့3ရက်ရသွားပြီเนาะအဲ့တော့3ရက်ရသွားပြီ14ကနေပြီးတော့ရှေ့ဆက်ပြီးတော့ဖတ်ကြည့်ရအောင်เนาะ14ကနေပြီးတော့19ထိเนาะအဲ့တော့ဗာပြောလေတဖန်နဲ့ဘုရားသခင်သည်တဲ့မိုးကောင်းကင်ကိုပိုင်းခြား၍မိုးကောင်းကင်မျက်နှာကျက်၌အလင်းအိမ်ကြည်စေဟုလက္ခဏာချင်းချက်ချင်းအငါ
ချင်းချက်သောအချိန်နေ့ရက်ကိုပိုင်းခြားနိုင်သောအပိုင်းခြားဖို့ဖြစ်စေမိုးကောင်းကင်မျက်နှာကျက်၌မြေကြီးလင်းဆရှိသောအလင်းဖြစ်စေဟု၍အမိန့်တော်ရှိလေ၏ထိုသို့ဖျားသခင်သည်လင်းအိမ်ကြီးနှလုံးကိုနေ့ကိုအုပ်ဆိုးရသောအလင်းအိမ်ကြီးတစ်လုံးညကိုအုပ်ဆိုးရသောအလင်းအိမ်ငယ်တစ်လုံးနှင့်အတူတကွာကျဲများကိုဖျားသခင်ဖန်ဆင်းတော်မူပြီးလျှင်မြေကြီး၌လင်းစေခြင်းက၎င်းနေ့နှင့်ညကိုအုပ်ဆိုးစေဟု၍၎င်းအမောင်မိုက်ကိုပိုင်းခြားစေခြင်းက၎င်းမိုးကောင်းကင်မျက်နှာကျက်ကိုဖျားသခင်သည်ဖျားသခင်ထားတော်မူ၏ထိုအမှုရာသည်ဖျားသခင်သည်မြင်တော်မူလေညာဥယျာ၌နနဲ့သည်စတုထနေ့ဖြစ်လေ၏တဲ့၄ရက်ရသွားပြီနော်ဖျားသခင်ဘယ်နှစ်ရက်ဖန်ဆင်းလဲ၄ရက်ရှိသွားပြီနော်အဲ့တော့စတုထနေ့ဆိုတော့၄ရက်နော်ပထမဒုတိယတတိယနော်တတိယစတုထနော်စတုထနေ့ဆိုတော့၄ရက်လဲ၅ချောင်းထောင်လိုက်တယ်လက်မရဲ့လက်ညိုးရဲ့လက်ကလေးရဲ့လက်သကြွရဲ့စုလိုက်တယ်လက်တန်းချောင်းကြံသေးတယ်โอเคအဲ့လိုရှေ့ဆက်ပြီးတော့ဗာပြောလဲတဖန်ဖျားသခင်သည်အသက်ရှင်၍လှုပ်ရှားတတ်သောတရိษံကိုရေကိုများပြားစွာမွေးဖွားစေငှက်များတို့ကို၎င်းမျက်နှာကျက်ပေါ်မှာပြန်ဝဲစေသည်ဟုအမိန့်တော်ရှိထိုသို့အလင်းရေသည်လည်းတရိษံမျိုးတို့ကို၎င်းတရိษံမျိုးအလိုက်မြတ်ပြားစွာမွေးဖွားစေငါကြီးဆရှိသောအသက်ရှင်သောလှုပ်ရှားတတ်သောတရိษံအပေါင်းတို့ကို၎င်းပြန်တတ်သောငှက်အပေါင်းတို့ကို၎င်းဘုရားသခင်ဖန်ဆင်း၍ထိုနေ့၌အရာတို့သည်မြင်တော်မူလေဘုရားသခင်သည်မြတ်ပြားစွာမွေးဖွားကြလောပင်လယ်တို့ကိုပြည့်စေကြလောငှက်တို့သည်လည်းမြေပေါ်မှာမြတ်ပြားစေဟုထိုတရိษံအန်တို့ကို၎င်းနော်ထိုတရိษံတို့ကို၎င်းမြေကောင်းကြီးပေးတော်မူ၍ညဥယျာ၌သတ္တမနေ့ဖြစ်လေသည်တဲ့အဲ့တော့ပထမဒုတိယတတိယစတုထသတ္တမနေ့9ရက်ရသွားပြီနော်အဲ့တော့9ရက်ရပြီဆိုတော့သတ္တမနေ့ဖြစ်လေသည်တဲ့နော်ကဲရှေ့ဆက်ပြီးတော့ဖတ်ကြည့်ရအောင်တပံဘုရားသခင်သည်မိမိပုံသဏ္ဍာန်နှင့်အညီလူကိုဖန်ဆင်းကြစို့ပင်လယ်ငါးတို့ကို၎င်းငှက်တို့ကို၎င်းအသားရဲတို့ကို၎င်းမြေတစ်ပြင်လုံးနှင့်တကွမြေပေါ်မှာသွားတတ်သောတရိษံအပေါင်းတို့ကို၎င်းအုပ်ဆိုးစေဟုအမိန့်တော်ရှိထိုသောဘုရားသခင်သည်မိမိပုံသဏ္ဍာန်နှင့်အညီလူကိုဖန်ဆင်းတော်မူ၍ဘုရားသခင်သည်မိမိပုံသဏ္ဍာန်နှင့်အညီလူယောက်ျားလူမိန်းမကိုဖန်ဆင်းပြီးလျှင်အချင်းတို့မြတ်ပြားစွာမွေးဖွားကြလော့မြေကြီးကိုပြည့်စေ၍နိုင်ကြလော့ပင်လေတို့ကို၎င်းမိုးကောင်းကင်ငှက်တို့ကို၎င်းအသက်ရှင်သောမြေပေါ်မှာလှုပ်ရှားတတ်သောတရိษံအပေါင်းတို့ကို၎င်းအုပ်ဆိုးစေဟု၍အမိန့်တော်မူ၍ထိုသူတို့ကို၎င်းကောင်းကြီးပေးတော်မူ၏တဲ့နော်ဖခင်ကတရိษံတွေကိုဖန်ဆင်းပြီးတော့ကောင်းကြီးပေးတယ်ဆိုတာတွေ့ရတယ်အဲ့တော့ရှေ့ဆက်ပြီးတော့ဗာပြောလဲဘုရားသခင်ကလည်းကြည့်ရှုလော့မြေတစ်ပြင်လုံး၌စပါးပြင်တို့ကို၎င်းပေါက်စေ၍မျိုးတို့ကို၎င်းမျိုးစေပါလျက်အသီးနှင့်၎င်းအသီးနှင့်ပြည့်စုံသောသစ်ပင်မျိုးတို့ကိုအသင်တို့သည်စားရအသင်တို့ငါပေး၏မြေသားပေါင်းတို့သည်လည်းငှက်တို့ကို၎င်းအသက်ရှင်သောတရိษံသွားတတ်သောတရိษံတို့ကို၎င်းမြက်ပြင်တို့ကို၎င်းငါပေးမည်ထိုသို့မိန့်တော်မူသည့်အတိုင်းဖြစ်လေ၏ဘုရားသခင်သည်မိမိဖန်ဆင်းသမျှသောအမှုရာတို့သည်ကြည့်ရှုလျင်အလွန်ကောင်းသည်ကိုမြင်လျင်ညာဥယျာ၌သတ္တမနေ့ဖြစ်လေသည်အဲ့တော့ဘုရားသခင်က6ရက်ဖန်ဆင်းတာကိုကျွန်တော်တို့တွေ့ရတယ်နော်အဲ့တော့ကျွန်တော်တို့ဒီမှာတစ်ချက်လောက်ဖတ်ကြည့်ရအောင်ထို့သောကောင်းကင်နှင့်မြေကြီးနှင့်တကွခါသိမ်းသောတန်စာတို့သည်တဲ့ပြီးစီးလျက်ရှိကြ၏သတ္တမနေ့ရောက်လျင်ဘုရားသခင်သည်ဖ
န်ဆင်းသမျှသောအမှုရာတို့ကိုလက်ဆက်သတော်မူခဲ့သည်ဖြစ်၍နော်ဖန်ဆင်းသမျှသောအမှုရာတို့သည်ပြည်စီပြည်မှသတ္တမနေ့၌ညင်ဝစ်စွာနေတော်မူ၏ထိုသတ္တမနေ့ကိုဖျားသခင်သည်ကောင်းကြီးပေး၍တန်ရှင်းစေတော်မူ၏ပြုပြင်တော်မူသောအမှုရာအလုံးစုံတို့ကိုပြည်စီသောကြောင့်ညင်ဝစ်စွာနေတော်မူ၏တဲ့ဖျားက6ရက်ဖန်ဆင်းတဲ့9ရက်မြောက်သောနေ့မှာဖျားသခင်ကကောင်းကြီးပေးတယ်တန်ရှင်းစေတယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်ဒါကိုတွေ့ရတယ်အဲဒါကြောင့်ကျမ်းစာကိုအရင်ဆုံးအခြေခံတာဖြစ်ပါတယ်ဒါကျွန်တော်တို့ခရိယန်ဘာသာများရဲ့လက်ကင်စာအုပ်တကယ်ဓမ္မကျမ်းစာအုပ်ပါเนาะโอเคအဲ့တော့ဓမ္မမိတ်ဆွေများအားလုံးခရစ်တော်နာမနဲ့မင်္ဂလာပါကောင်းကင်အောက်မြေကြီးပေါ်မှာအရေးကြီးတဲ့ကယ်တင်ခြင်းကိုထပ်မံပြီးတော့ဝေငှချင်ပါတယ်ကျွန်တော်တို့လူတွေတော်တော်များများကကောင်းတာလုပ်ရင်ကောင်းတာရမှာပေါ့ကျွန်တော်တို့ကြင့်နိုင်ရင်ရောက်မှာပေါ့လို့ထင်ကြပါတယ်ဒါကြောင့်ဥပုံနေ့လိုက်လျှောက်ရင်လဲကယ်တင်ခြင်းရမယ်လို့ထင်ပြီးဥပုံနေ့ကိုသင်ကြားတယ်ဥပုံနေ့ကိုဟောကြားပါတယ်ပြည့်ညတ်တရားကိုကျင့်ဖို့ရအတွက်ဟောကြားပါတယ်သင်ကြားပါတယ်ဒါကြောင့်ဘုရားခင်နှုတ်ကပတ်တော်တမန်တရားဘယ်လိုရှိလဲဆိုတာအလေးနဲ့စဉ်းစားဖို့ရတဲ့ဒီကနေ့ဝေငှချင်ပါတယ်ကျွန်တော်တို့အသက်တာမှာအသက်ရှင်တဲ့အခါမှာလူတွေသွန်သင်တဲ့ဩဝါဒဂိုင်းကနဘာသာရေးကတင်တဲ့ဩဝါဒထက်အရေးကြီးတာဟာဘုရားသခင်နှုတ်ထွက်စကားဖြစ်ပါတယ်โอเคထွန်းမြတ်ကျမ်းအခန်းကြီး20အငယ်8ကနေပြီးတော့17ထိအောင်ကျွန်တော်ဖတ်ပါမယ်အဲ့တော့ကျမ်းစာကဘာပြောလဲဥပုံနေ့ကိုတန်ရှင်းစေခြင်းကထိုနေ့ရက်ကိုအောက်မေ့လော့6ရက်ပတ်လုံးအလုံးမျိုးစုံကိုကြိုးစား၍လှုပ်ဆောင်လော့တထမနေ့ရက်သည်ဖျားသခင်အသင်ဤဖျားသခင်ဤဥပုံနေ့ဖြစ်၏အသင်ဤဥပုံနေ့ထာဝရဘုရားသခင်ဤဥပုံနေ့ဖြစ်၏ထိုနေ့၌အသင်မဆာ၍အသင်ဤသာသမီကျွန်းယောက်ျားကျွန်းမိန်းမတရိษံဧည့်သည်အာဂနုအလုံးမလုံးရအကြောင်းမူကားဘုရားသခင်သည်ကောင်းကင်နှင့်မြေကြီးသမုဒ္ဒရာတို့ကိုရရတို့ကို6ရက်အတွင်းဖန်ဆင်း၍သတ္တမနေ့ကိုငြိမ်ဝှက်စွာနေတော်မူ၏အကြောင်းမူကားဘုရားသခင်သည်တတ္တမနေ့ကိုကောင်းကြီးပေး၍တန်ရှင်းစေတော်မူ၏ဆိုတာတွေ့ရတယ်။ဒါကြောင့်တတ္တမနေ့ရက်သည်ဘုရားသခင်ရဲ့ဥပုံနေ့ဖြစ်တယ်။အဲ့တော့ဆရာစောကေကပြောတာကဘာသာရေးယူဝါဒဘာသာရေးဂိုင်းကနာကပညာတရားသို့သင်ပါတယ်တဲ့။ကျွန်တော်ကဘယ်အသင်းတော်ကလဲကျွန်တော်ဝတ်ထားတဲ့အင်ဂျီကိုကြည့်ရင်သိပါလိမ့်မယ်နော်ဒီ logo ကဘယ်ကလဲဆိုတော့ကျွန်တော်တို့7 day Advantage ကပဲလာတာပါဒီ logo ကဘယ်မှာမှမရှိပါဘူးနော်ဒီလိုမျိုး logo ကတခြားအသင်းတော်တွေမှာမရှိပါဘူးကျွန်တော်တို့7 day Advantage သတ္တမနေ့ဥပုသ်တော်နေ့အသင်းတော်မှာပဲရှိပါတယ်အဲ့တော့ကျွန်တော်ကသတ္တမနေ့ဥပုသ်တော်နေ့အသင်းတော်ကဆရာတစ်ပါးပဲဖြစ်ပါတယ်ကျွန်တော်လည်းဒါပေမဲ့ကျွန်တော်ကကိုဆရာလို့ဘယ်တော့မှမခေါ်လို့ဘူးနော်ကိုလည်းစကားပြောရင်ဆရာကမပြောတတ်ဘူးကျွန်တော်ကငါကဒါပဲကျွန်တော်ပြောတယ်ဆရာကတခါမှမပြောဘူးเนาะဒါပေမဲ့သတိတော့ထားဓမ္မမိတ်ဆွေများအားလုံးခရစ်တော်နာမနဲ့မင်္ဂလာပါကောင်းကင်အောက်မြေကြီးပေါ်မှာအရေးကြီးတဲ့ကယ်တင်ခြင်းကိုထပ်မံပြီးတော့ဝေငှချင်ပါတယ်ကျွန်တော်တို့လူတွေတော်တော်များများကကောင်းတာလုပ်ရင်ကောင်းတာရမှာပေါ့ကျွန်တော်တို့ကြင့်နိုင်ရင်ရောက်မှာပေါ့လို့ထင်ကြပါတယ်ဒါကြောင့်ဥပုံနေ့လိုက်လျှောက်ရင်လဲကယ်တင်ခြင်းရမယ်လို့ထင်ပြီးဥပုံနေ့ကိုသင်ကြားတယ်ဥပုံနေ့ကိုဟောကြားပါတယ်ပြည့်ညတ်တရားကိုကျင့်ဖို့ရအတွက်ဟောကြားပါတယ်သင်ကြားပါတယ်ဒါကြောင့်ဘုရားခင်နှုတ်ကပတ်တော်တမန်တရားဘယ်လိုရှိလဲဆိုတာအလေးနဲ့စဉ်းစားဖို့ရတဲ့ဒီကနေ့ဝေငှချင်ပါတယ်ကျွန်တော်တို့အသက်တာမှာအသက်ရှင်တဲ့အခါမှာလူတွေသွန်သင်တဲ့ဩဝါဒဂိုင်းကနဘာသာရေးကတင်တဲ့ဩဝါဒထက်အရေးကြီးတာဟာဘုရားသခင်နှုတ်ထွက်စကားဖြစ်ပါတယ်ကဲကျွန်တော်နဲ့ထပ်ပြီးတော့အတူကျမ်းစာကိုတစ်ချက်လောက်ဖတ်ကြည့်ရအောင်ဘယ်မှာသွားတွေ့ရလဲဆိုတော့ထွန်းမြတ်ကျမ်းအခန်းကြီး30เนาะထွန်းမြတ်ကျမ်းအခန်းကြီး30 73ကနေပြီးတော့ကျွန်တော်80ဖတ်ပါမယ်ထွန်းမြတ်ကျမ်းအခန်းကြီး30 73ကနေပြီးတော့ကျွန်တော်ဖတ်ပါမယ်
အဲ့တော့ဘာပြောလဲဆိုတော့ဒီမှာကနော်ငါသည်အစဉ်တို့ကိုသန့်ရှင်းစေသောဖျားဖြစ်ကြောင်းကိုအစဉ်တို့သိစေခြင်းကငါနှင့်အစဉ်တို့၏သားစဉ်မြေဆက်စကြား၌သက်သေလက္ခဏာဖြစ်ဖို့ရာငါဤဥပုံလေးတို့ကိုအစဉ်စောင့်ကြရမည်တဲ့နော်အဲ့တော့ဖျားကဘာပြောတာလဲအဲ့တော့ခုနကဆရာစောကီကပြောထားတဲ့နေရာမှာဘာသာရေးခိုင်းကနာကဘာသာရေးယူဝါဒကဥပုံလေးကိုသို့သင်ပါတယ်လို့သူပြောတဲ့စကားနော်သူပြောတာစကားသူနားမလဲတဲ့ဆရာခရိယန်တရားဟောဆရာပါဒါပေမဲ့သူကကျွန်တော်တဲ့အမှုတော်ဆောင်တာရှေ့နောက်ကြမလားရှေ့ကြမလားတော့မသိဘူးကျွန်တော်စပြီးတော့ခရိယန်ဘာသာမှာအမှုတော်ဆောင်လုပ်တာက90နဲ့6မှာစပြီးတော့ကျွန်တော်လုပ်ပါတယ်အဲ့အချိန်မှာကျွန်တော်နှစ်ချင်းခရိယန်မှာနော်တနုနေသိမဟုတ်ပါဘူးကျွန်တော်စပြီးတော့ခရိယန်ဘာသာထဲမှာသာသနာပြုဆရာလုပ်တာတောင်တန်းသာသနာပြုလုပ်တာကျွန်တော်အသက်ဟွာပဲရှိပါသေးတယ်20နဲ့တနှစ်ပဲရှိပါသေးတယ်ကျွန်တော်စပြီးတော့အမှုလို့ဆောင်တာအခုဆိုရင်ကျွန်တော်အသက်49နှစ်ရှိပါပြီเนาะโอเคအဲ့တော့ကျွန်တော်ဒီနေရာမှာထပ်ပြီးတော့ဖတ်ပါမယ်14မှာဖတ်မယ်ဘာပြောလဲဆိုတော့เนาะဥပုံနေသည်တဲ့အသင်ကိုတန်ရှင်းသောကြောင့်စောင့်ကြရမည်ဥပုံနေကိုဖျက်သောသူမည်သည်ကတဲ့ထိုနေ့၌အလုံးလုံးသောသူမည်သည်ကမိမိအမျိုးမှာပေရှင်းခြင်းကိုခံရမည်တဲ့ဘုရားသခင်ရဲ့ဥပုံနေမှာအလုံးမလုံးရဘူးဆိုတာကျမ်းစာမှာပြောထားတယ်အလုံးလုံးတဲ့သူဘုရားသခင်ရဲ့အမျိုးတွေကနေပြီးတော့ဘုရားသခင်ကိုဝတ်ပြုကိုးကွယ်တဲ့လူမျိုးစုဘုရားသခင်ရဲ့လူမျိုးစုဘုရားသခင်ရဲ့လူမျိုးစုဆိုတာကဘုရားသခင်ရွေးကောက်ထားတဲ့သူတွေယုံကြည်တဲ့သူတွေကိုပြောတာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်ဆိုလိုချင်တာကကျမ်းစာတွေကပြောတာကိုပဲကျွန်တော်ပြောတာပါเนาะအဲ့တော့အသင်တို့ကိုသန့်ရှင်းသောကြောင့်နဲ့ဥပုံတွေကိုစောင့်တာကျွန်တော်တို့ဘာသာရေးခိုင်ကနာကမဟုတ်ဘူးအသင်တို့ကိုသန့်ရှင်းသောကြောင့်ကျွန်တော်တို့ဥပုံတွေစောင့်တာကျွန်တော်တို့သတ္တမနေ့အသင်းတော်ကနေပြီးသင်တာမဟုတ်ဘူးဖျားကခိုင်းတာเนาะသေချာနားလည်ဖို့လိုတယ်အသင်တို့ကိုသန့်ရှင်းသောကြောင့်ထိုနေ့ကိုစောင့်ကြရမည်ဥပုံနေ့ကိုဖျက်သောသူမည်သည်ကအသေးခံရမည်ဥပုံနေ့ကိုဖျက်သောသူမည်သည်ကအသေးခံရမည်လုံးဝကယ်တင်ခြင်းမရဘူးဆိုတော့ရှင်းရှင်းလေးပဲเนาะအသေးခံရမည်တဲ့ထိုနေ့၌အလွတ်လွတ်သောမြူသည်သူမည်သည်ကမိမိအမျိုးမှာပယ်ခြင်းကိုခံရမည်တဲ့အလွတ်လွတ်သောသူမည်သည်ကမိမိအမျိုးထဲမှာပယ်ရှင်းခြင်းကိုခံရမည်လို့ပြောထားပါတယ်အဲဒါကြောင့်ကျွန်တော်တို့ကျမ်းစာဆိုတာကဖျားသခင်ရဲ့နှုတ်ထွက်သမကျမ်းစာဆိုတာနားလည်ပါလိမ့်မယ်ကျမ်းစာကဒီမှာပြောလဲ6ရက်ပတ်လုံးလှုပ်ရမည်တတ္တမနေ့ရက်သည်တန်ရှင်း၍ငြိမ်ရသောဥပုံနှင့်ဖြစ်၏ဥပုံနှင့်၌အလွတ်လွတ်သောသူမည်စီကဧကမံသေရမည်တဲ့ထပ်ပြီးပြောတယ်ဘုရားကနှစ်ခါတောင်ပြောတယ်နော်ဒီညမှာအလွတ်လွတ်6ရက်ပတ်လုံးအလွတ်ကိုကြိုးစား၍လှုပ်ဆောင်ပါတဲ့နော်ဘုရားကပြောတာ6ရက်ပတ်လုံးအလွတ်ကိုကြိုးစား၍လှုပ်ဆောင်ပါတဲ့လှုပ်ဆောင်၍လှုပ်ရမည်တဲ့တထမနေ့ရက်သည်သန့်ရှင်းငြိမ်ဝိရသောဥပုံနေ့ဖြစ်၏ဥပုံနေ့၌အလွတ်လွတ်သောသူမည်သည်ကဧကမံသေရမည်တဲ့အဲ့တော့ဆရာစောကီကသူကပြောတာဘာသာရေးခိုင်းကနာကဘာသာရေးယူဝါဒကဒါသူ့ရဲ့ဘေကနေပြီးတော့ရလာတဲ့ယုံကြည်ချက်လေဘေရသို့သင်ချက်လေအဲ့ဒါတော့ကျွန်တော်မသိပါဘူးသူ့ကိုမေးကြည့်ပါဒီဆရာကိုကျွန်တော် challenge ခေါ်ထားတာကြာလာပြီအခုဆိုရင်2000နဲ့ဒီ6လပိုင်းထဲမှာရောက်လာပြီเนาะ6လပိုင်းထဲမှာရောက်လာပြီဆိုတော့ဘယ်နှစ်ရှိပြီလဲဆိုတော့10နှစ်နဲ့6လကျော်ပါပြီအဲ့တော့သူ့ကိုကျွန်တော်အချိန်ခါမေးတယ်တနင်္ဂနွေနေ့မင်းဥပုသ်ဆောင်ရမယ်ဆိုတာဘယ်ကျမ်းစာဘယ်သမိုင်းကလဲလို့ကျွန်တော်သူ့ကိုမေးဘူးပါတယ်မေးတဲ့အခါမှာလုံးဝသူမဖြေဘူးဒီနေ့ထက်အောင်လုံးဝဖြူတယ်မဲတယ်ညိုတယ်ပဲပြားတယ်ဝါတယ်ဘာမှမပြောဘူးเนาะဒါသဘောထားသူ့အကြောင်းကိုသိထားဖို့လိုတယ်တို့ဖြစ်၍တဲ့ဣသေလအမျိုးသားအစဉ်စားရဲ့ဗြိဉ္ဉ်တရားဖြစ်စေခြင်းကတဲ့
အစင်ဆက်အတိုင်းနဲ့ထာဝရဗြိဉ္ဉ်တရားဖြစ်စေခြင်းကဥပုံတွေကိုအစဉ်တိုင်းစောင့်ကြရမည်ဗြိဉ္ဉ်တရားဆိုတာဗြိဉ္ဉ်ဆိုတဲ့စကားလုံးကကျွန်တော်တို့အရာစကားမှဆိုရင်တော့ဂတိကဝိပြုထားတဲ့စာအသိမှပြုထားတဲ့အရာနော်ဥပမာကျွန်တော်တို့ဥပမာကိုကျွန်တော်နိုင်ငံရေးနဲ့စကားနည်းနည်းလေးပြောမယ်ဥပမာပေါ့နော်ကျွန်တော်တို့အမေရိကန်နိုင်ငံနဲ့ရုရှားနိုင်ငံဥပမာစစ်ဖြစ်နေပြီးစစ်တိုက်နေကြတယ်စစ်တိုက်တယ်တနေ့ကျတော့သူတို့တနိုင်ငံနဲ့တနိုင်ငံစစ်မတိုက်တော့ဘူးဆိုပြီးတော့သူတို့လက်မှတ်ဗြိဉ္ဉ်လက်မှတ်ထိုးတယ်စာအဲ့ဒီမှာစာရွက်စာတမ်းနဲ့လက်မှတ်ထိုးတယ်ထိုးပြီးရင်အဲ့ဒါဗြိဉ္ဉ်စာတမ်းလို့ခေါ်တယ်အသိသက်သေတက္ကာယပေါ့နော်မြန်မာလိုကျွန်တော်တို့ပြောမယ်ဆိုရင်ဒါအသိသက်သေအထောက်ထားဗြိဉ္ဉ်စာတမ်းအသိမှပြုတ်ထားတာဒါတရားဝင်ဖြစ်လို့မရဘူးဗြိဉ္ဉ်ကိုဖျက်တဲ့သူကအပြစ်ကြီးဆုံးပဲနော်အဲ့ဒါကိုပြောတာဖြစ်တယ်အဲ့တော့ဖျားနဲ့ဣသရေလအမျိုးသားအတွေ့လို့ပြောတာဣသရေလအမျိုးသားဒါဆိုရင်ကျွန်တော်တို့ဖျားကထာဝရဖျားကကျွန်တော်တို့ရဲ့ဖျားမဟုတ်ဘူးဣသရေလရဲ့ဣသရေလဖျားဒါဆိုရင်လေဘာလို့ခရိယန်ဖျားခင်ကိုကိုးကွယ်ပါတယ်လို့ဘာလို့ပြောနေတာလဲဟမ်ဘာဖြစ်လို့ပြောနေတာလဲနားလည်လားတော့မသိဘူးအဲ့ဒါကြောင့်ကိုပြောတဲ့စကားကိုနားမလည်တဲ့တရားဟောဆရာတွေနော်သူဆောင်းလင်းတဲ့ငါနဲ့သင်တို့ဣသရေလအမျိုးသား၌စကြား၌သက်သေလက္ခဏာဖြစ်လိမ့်မည်ဆောင်းလို့ရှိရင်သက်သေလက္ခဏာအမအသာသက်သေလက္ခဏာဖြစ်လိမ့်မည်တဲ့ဥပုံနဲ့ကိုဆောင်းလင်းငါနဲ့အသင်တို့၏စကြား၌သက်သေလက္ခဏာဖြစ်လိမ့်မည်လို့ကျမ်းစာကပြောတာနော်အကြောင်းမူကားဖျားသခင်သည်တဲ့မိုးကောင်းကင်နှင့်မြေကြီးကို6ရက်အတွင်းဖန်ဆင်း၍တထမနေ၌ငြိမ်ဝစ်စွာနေလျက်တဲ့ဖျားသခင်ကဗာလဲကောင်းကင်ပေါ်အကောင်းကင်နဲ့မြေကြီးကို6ရက်အတွင်းဖန်ဆင်း၍ကောင်းကင်နဲ့မြေကြီးသမုဒ္ဒရာတို့ကို6ရက်အတွင်းဖန်ဆင်းနေတဲ့ဒါကြောင့်9ရက်မြောက်သောနေ့မှာဖျားသခင်ကကောင်းကြီးပေးတယ်စံရှင်းစေတယ်ဖျားသခင်ရဲ့စာကြားနဲ့လူရဲ့စာကြားမှာသက်သေလက္ခဏာဖြစ်တယ်အဲ့ဒါကိုဆရာစောကေကသူပြောနေတာကဘာသာရေးယူဝါဒဘာသာရေးကိုင်းကနာကလို့သူပြောနေတာဒါခရိယန်တရားဟောဆရာတယောက်ရဲ့စကားပြောသင့်လားမပြောသင့်လားဒါသူစဉ်းစားဖို့လိုတယ်သူပြောတော့သမာကျမ်းစာကโอเคသူအဲ့ဒါတွေကိုကျွန်တော်ကသူ့ဗီဒီယိုကိုတပိုင်းလုပ်မယ်လုပ်ပြီးပထမဆုံးတော့သူ့ရဲ့တရားဟောချက်16မိနစ်ခွဲကြတယ်အဲ့ဒါကိုကျွန်တော်လူတွေအကုန်ပေးနားထောင်မယ်ပြီးတော့မှကျွန်တော်ကနောက်ပိုင်းကနေမှသူ့ရဲ့ပြောချက်ကိုကျွန်တော်တပိုင်းချင်းတကန်ချင်းရှင်းသွားမယ်ပြီးတဲ့ထီအောင်ရှင်းသွားမယ်ရှင်းသွားပြီးရင်ကျွန်တော်ဘာလို့တနုမနေနေဥပုသ်ဆောင်ကြတာလဲဆိုတဲ့သမိုင်းကိုကျွန်တော်ပြောရမှာဖြစ်ပါတယ်အဲ့တော့ဖျားသခင်သည်တဲ့အားဖြည့်တော်မူသည်ဟုမောရှေအားအမိန့်တော်မူ၏တဲ့ဖျားသခင်ကအားဖြည့်တော်မူသည်ဖျားသခင်ကမောတတ်သလားဖျားကမမောဘူးဒါပေမဲ့လူတွေအတွက်6ရက်လုံးအလုံးလောက်ခိုင်းနေ9ရက်မြောက်သောနေ့မှာဖျားသခင်နဲ့မိဿဟာဖွဲ့ခိုင်းနေနားယူခိုင်းနေအားဖြည့်ခိုင်းနေခွန်အားဖြည့်ပြန်ဖြည့်တဲ့သဘောအနေနဲ့အဲ့တော့ခွန်အားဖြည့်ရတယ်ဆိုတဲ့သဘောကဘာလို့လဲဥပမာကျွန်တော်တို့ဖုန်းဘက်ထရီပေါ့ဗျာဖုန်းတစ်လုံးရှိတယ်ဖုန်းတစ်လုံးကိုโอเคဒါကျွန်တော်ရှိမှာပဲဓာတ်ခက်ရှိတယ်โอเคဒီဓာတ်ခက်တစ်လုံးကအားမရှိတော့ဘူးဆိုရင်သုံးစားလို့ရအောင်မလားမရတော့ဘူးဘာလို့ရမှာလဲဝဲထုတ်လိုက်ပြစ်ထုတ်လိုက်အမှန်ပေါင်းနေမှာပဲထိုနည်းတူပဲအဲအကြောင်းဖခင်ကကျွန်တော်တို့ကို6ရက်လုံးခိုင်းတယ်9ရက်မြောက်တဲ့နေ့မှာအားဖြည့်ပါအနားယူပါဘုရားသခင်နဲ့မိဿဟာဖွဲ့ပါတန်ရှင်းပါโอเคအဲ့တော့ကျွန်တော်ဒီနေရာမှာနားလည်အောင်တာရကတစ်ခုပေးမယ်เนาะကဲဒီလက်ကင်ပကွာတစ်ခုပေါ့เนาะထားလိုက်အင်ကြီးတစ်ထဲဒီအင်ကြီးတစ်ထဲကျွန်တော်ဝစ်ထားတယ်ဝစ်ပြီးရင်ဘာလုပ်ရမှာလဲရှော့တေးရမယ်ဥပုံဆောင်နေဆိုတဲ့အတိတ်တွေကကျွန်တော်တို့တနေ့တပတ်တာအသက်တာမှာညှဉ်းနွမ်းနေတဲ့ဟောင်းနွမ်းနေတဲ့အဝိကို
ပြန်ပြီးတော့သိအောင်ဖြူစင်အောင်လျှော်တာပဲသဘောပေါက်တယ်မို့လားဥပုသ်ဆောင်နေဆိုတာကဖះနဲ့ပြန်မိသဟာဖွဲ့တယ်ပြန်ပြီးတော့ကျွန်တော်တို့ရဲ့အသက်တာကိုပြန်ပြီးတော့အသစ်ပြုပြင်တာပဲဖြစ်တယ်ဒါကြောင့်ဖះကပြောတယ်အသင်တို့အတန်ရှင်းစေခြင်းကအဝိဆိုတာဘာကြောင့်လျှော်ရလဲညစ်ပတ်နေတယ်နော်ထွေးစော်နန်းနဲ့ကြီးစော်နန်းနဲ့ညောစော်နန်းနဲ့နန်းကြည့်ရင်ညစ်ပတ်နေတယ်ဒါကြောင့်လျှော်တည်ရတယ်ထိုနည်းတူပဲဥပုံနေစောင့်နေဆိုတာကကျွန်တော်တို့ရဲ့ညှဉ်းနှွမ်းနေတဲ့အရာကိုဘုရားသခင်ကပြန်ပြီးတော့လျှော်ခိုင်းတာနဲ့အတူတူပဲဆိုတာနားလည်ဖို့လိုတယ်အဲ့တော့ရှေ့ဆက်ပြီးတော့ဗာပြောလဲဆိုတော့တင်းနာတောင်ပေါ်၌မှာတဲ့ဘုရားသခင်သည်နှုတ်ဆက်တော်မူပြီးလျင်အစုံ၌လက်ညှိုးတော်နဲ့တင်အခရာတင်သောသတ္တိကံကြောက်ပြားနှပြားကိုပေးတော်မူ၏ကဲခုနကကျွန်တော်ဖတ်သွားတဲ့သမာကျမ်းစာရှိသမျှတို့သည်ဘာဖြစ်လဲဘုရားသခင်ကနေပြီးတော့လူတို့အားတန်ရှင်းသောဝိညာဉ်တော်အပြင်တိုက်တွန်း၍သွေးဆောင်၍ကျမ်းစာဆိုတာရေးတာ writing okay ဒီမှာကျမ်းစာဆိုတာရေးတယ်အဲ့ဒါဘယ်သူကပြောတာလဲဖခင်ကပြောလို့လူကရေးတာ okay ဖခင်သခင်ကဥပုံနေ့မှာပညတ်တော်10ပါးထဲမှာပညတ်တော်10ပါးကိုဖခင်သခင်ကတသက်ကံကြောက်ပြားနှစ်ပြားပေးတယ်တသက်ကံကြောက်ပြားနှစ်ပြားတွေကပညတ်တော်ကဘယ်သူရေးတာလဲဖခင်သခင်ကိုတော်တိုင်း writing အဲ့တော့ဖခင်သခင်ကိုတော်တိုင်းလက်ညှိုးတော်နဲ့ရေးတဲ့စာအဲ့တော့အဲ့ဒီဥပုံနေ့ကဖခင်သခင်ကိုတော်တိုင်းလက်ညှိုးနဲ့ရေးတဲ့တသက်ခံကြောက်ပြားအဲ့ဒီကြောက်ပြားဘောကဥပုံနေ့ကိုသူမဆောင်ဘူးဖခင်ကိုယုံကြည်တယ်ဒီလိုခရိယန်တော်တော့ဖခင်ကြောင့်လည်းမောင်းထုတ်လိုက်တော့เนาะလုံးဝဖခင်လည်းမဆိုင်ဘူးเนาะโอเคအဲ့တော့ဓမ္မမိတ်ဆွေများအားလုံးခရစ်တော်နာမနဲ့မင်္ဂလာပါကောင်းကင်အောက်မြေကြီးပေါ်မှာအရေးကြီးတဲ့ကယ်တင်ခြင်းကိုထပ်မံပြီးတော့ဝေငှချင်ပါတယ်ကျွန်တော်တို့လူတွေတော်တော်များများကကောင်းတာလုပ်ရင်ကောင်းတာရမှာပေါ့ကျွန်တော်တို့ကြင့်နိုင်ရင်ရောက်မှာပေါ့လို့ထင်ကြပါတယ်ဒါကြောင့်ဥပုံနေ့လိုက်လျှောက်ရင်လဲကယ်တင်ခြင်းရမယ်လို့ထင်ပြီးဥပုံနေ့ကိုသင်ကြားတယ်ဥပုံနေ့ကိုဟောကြပါတယ်ပညတ်တရားကိုကျင့်ဖို့ရအတွက်ဟောကြပါတယ်သင်ကြပါတယ်ဒါကြောင့်ဘုရားခင်နှုတ်ကပတ်တော်တမန်တရားဘယ်လိုရှိလဲဆိုတာအလေးနဲ့စဉ်းစားဖို့ရတဲ့ဒီကနေ့ဝေငှချင်ပါတယ်ကျွန်တော်တို့အသက်တာမှာအသက်ရှင်တဲ့အခါမှာလူတွေတုံတင်တဲ့ဩဝါဒဂိုင်းကနဘာသာရေးကတင်တဲ့ဩဝါဒထက်အရေးကြီးတာဟာဘုရားသခင်နှုတ်ထွက်စကားဖြစ်ပါတယ်ကဲကျွန်တော်နဲ့ထပ်ပြီးတော့အတူကျမ်းစာကိုတစ်ချက်လောက်ဖတ်ကြည့်ရအောင်ဘယ်မှာသွားတွေ့ရလဲဆိုတော့ထွန်းမြတ်ကျမ်းအခန်းကြီး30နဲ့1เนาะထွန်းမြတ်ကျမ်းအခန်းကြီး30နဲ့1 73ကနေပြီးတော့ကျွန်တော်80ဖတ်ပါမယ်ထွန်းမြတ်ကျမ်းအခန်းကြီး31 73ကနေပြီးတော့ကျွန်တော်ဖတ်ပါမယ်အဲ့တော့ဘာပြောလဲဆိုတော့ဒီမှာကနော်ငါသည်အသင်တို့ကိုသန့်ရှင်းစေသောဖျားဖြစ်ကြောင်းကိုအသင်တို့သိစေခြင်းကငါနှင့်အသင်တို့၏သားစဉ်မြေဆက်စာကြား၌သက်သေလက္ခဏာဖြစ်ဖို့ရာငါ၏ဥပုံလေးတို့ကိုအစဉ်စောင့်ကြရမည်တဲ့နော်အဲ့တော့ဖျားကဘာပြောတာလဲအဲ့တော့ခုနကဆရာစောကီကပြောထားတဲ့နေရာမှာဘာသာရေးခိုင်းကနာကဘာသာရေးယူဝါဒကဥပုံနေ့ကိုသိုသင်ပါတယ်လို့သူပြောတဲ့စကားเนาะသူပြောတာစကားသူနားမလဲတဲ့ဆရာခရိယန်တရားဟောဆရာပါဒါပေမဲ့သူကကျွန်တော်တဲ့အမှုတော်ဆောင်တာရှေ့နောက်ကြမလားရှေ့ကြမလားတော့မသိဘူးကျွန်တော်စပြီးတော့ခရိယန်ဘာသာမှာအမှုတော်ဆောင်လုပ်တာက90နဲ့6မှာစပြီးတော့ကျွန်တော်လုပ်ပါတယ်အဲ့အချိန်မှာကျွန်တော်နှစ်ချင်းခရိယန်မှာเนาะတနုနေသိမဟုတ်ပါဘူးကျွန်တော်စပြီးတော့ခရိယန်ဘာသာထဲမှာသာသနာပြုဆရာလုပ်တာတောင်တန်းသာသနာပြုလုပ်တာကျွန်တော်အသက်ဟွာပဲရှိပါသေးတယ်20နဲ့တနည်းပဲရှိပါသေးတယ်ကျွန်တော်စပြီးတော့အမှုလို့ဆောင်တာအခုဆိုရင်ကျွန်တော်အသက်49နှစ်ရှိပါပြီเนาะโอเคအဲ့တော့ကျွန်တော်ဒီနေရာမှာထပ်ပြီးတော့ဖတ်ပါမယ်14မှာဖတ်မယ်ဘာပြောလဲဆိုတော့เนาะ
ပုံနေသည်တဲ့အသင်ကိုတန်ရှင်းသောကြောင့်စောင့်ကြရမည်ဥပုံနေကိုဖျက်သောသူမည်သည်ကတဲ့ထိုနေ့၌အလုံးလုံးသောသူမည်သည်ကမိမိအမျိုးမှာပေရှင်းခြင်းကိုခံရမည်တဲ့ဘုရားသခင်ရဲ့ဥပုံနေမှာအလုံးမလုံးရဘူးဆိုတာကျမ်းစာမှာပြောထားတယ်အလုံးလုံးတဲ့သူဘုရားသခင်ရဲ့အမျိုးတွေကနေပြီးတော့ဘုရားသခင်ကိုဝတ်ပြုကိုးကွယ်တဲ့လူမျိုးစုဘုရားသခင်ရဲ့လူမျိုးစုဘုရားသခင်ရဲ့လူမျိုးစုဆိုတာကဘုရားသခင်ရွေးကောက်ထားတဲ့သူတွေယုံကြည်တဲ့သူတွေကိုပြောတာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်ဆိုလိုချင်တာကကျမ်းစာတွေကပြောတာကိုပဲကျွန်တော်ပြောတာပါเนาะအဲ့တော့အသင်တို့ကိုသန့်ရှင်းသောကြောင့်တဲ့ဥပုံလေးကိုစောင့်တာကျွန်တော်တို့ဘာသာရေးခိုင်ကနာကမဟုတ်ဘူးအသင်တို့ကိုသန့်ရှင်းသောကြောင့်ကျွန်တော်တို့ဥပုံလေးစောင့်တာကျွန်တော်တို့သတ္တမနေ့အသင်တော်ကနေပြီးသင်တာမဟုတ်ဘူးဖခင်ကခိုင်းတာเนาะသေချာနားလည်ဖို့လိုတယ်အသင်တို့ကိုသန့်ရှင်းသောကြောင့်ထိုနေ့ကိုစောင့်ကြရမည်ဥပုံနေ့ကိုဖျက်သောသူမည်သည်ကအသေးခံရမည်ဥပုံနေ့ကိုဖျက်သောသူမည်သည်ကအသေးခံရမည်လုံးဝကယ်တင်ခြင်းမရဘူးဆိုတော့ရှင်းရှင်းလေးပဲเนาะအသေးခံရမည်တဲ့ထိုနေ့၌အလွတ်လွတ်သောမြူသည်သူမည်သည်ကမိမိအမျိုးမှာပယ်ခြင်းကိုခံရမည်တဲ့အလွတ်လွတ်သောသူမည်သည်ကမိမိအမျိုးထဲမှာပယ်ရှင်းခြင်းကိုခံရမည်လို့ပြောထားပါတယ်အဲဒါကြောင့်ကျွန်တော်တို့ကျမ်းစာဆိုတာကဖခင်သခင်ရဲ့နှုတ်ထွက်ဓမ္မကျမ်းစာဆိုတာနားလည်ပါလိမ့်မယ်ကျမ်းစာကဒီမှာပြောလဲ6ရက်ပတ်လုံးလုံးရမည်တတ္တမနေ့ရက်သည်တန်ရှင်း၍ငြိမ်ရသောဥပုံနှင့်ဖြစ်၏ဥပုံနှင့်၌အလွတ်လွတ်သောသူမည်စီကဧကမံသေရမည်တဲ့ထပ်ပြောတယ်ဖခင်ကနှစ်ခါတောင်ပြောတာเนาะဒီညမှာအလွတ်လွတ်6ရက်ပတ်လုံးအလွတ်ကိုကြိုးစား၍လှုပ်ဆောင်ပါတဲ့เนาะဖခင်ကပြောတာ6ရက်ပတ်လုံးအလုပ်ကိုကြိုးစား၍လှုပ်ဆောင်ပါတဲ့လှုပ်ဆောင်၍လုပ်ရမည်တဲ့တထမနေ့ရက်သည်သန့်ရှင်းငြိမ်ဝိရသောဥပုံနေ့ဖြစ်၏ဥပုံနေ့၌အလုပ်လုပ်သောသူမည်သည်ကဧကံမံသေရမည်တဲ့အဲ့တော့ဆရာစောကီကသူကပြောတာဘာသာရေးကိုင်းကနာကဘာသာရေးယူဝါဒကဒါသူ့ရဲ့ဘေကနေပြီးတော့ရလာတဲ့ယုံကြည်ချက်လေဘေးရသို့သင်ကျက်လေအဲ့ဒါတော့ကျွန်တော်မသိပါဘူးသူ့ကိုမေးကြည့်ပါဒီဆရာကိုကျွန်တော် challenge ခေါ်ထားတာကြာလာပြီအခုဆိုရင်2000နဲ့ဒီ6လပိုင်းထဲမှာရောက်လာပြီเนาะ6လပိုင်းထဲမှာရောက်လာပြီဆိုတော့ဘယ်နှစ်ရှိပြီလဲဆိုတော့10နှစ်နဲ့6လကျော်ပါပြီအဲ့တော့သူ့ကိုကျွန်တော်အချိန်ခါမေးတယ်တနင်္ဂနွေနေ့မင်းဥပုသ်ဆောင်ရမယ်ဆိုတာဘယ်ကျမ်းစာဘယ်သမိုင်းကလဲလို့ကျွန်တော်သူ့ကိုမေးဘူးပါတယ်မေးတဲ့အခါမှာလုံးဝသူမဖြေဘူးဒီနေ့ထအောင်လုံးဝဖြူတယ်မဲတယ်ညိုတယ်ပဲပြားတယ်ဝါတယ်ဘာမှမပြောဘူးเนาะဒါသဘောထားသူ့အကြောင်းကိုသိထားဖို့လိုတယ်အဲတို့ဖြစ်၍တဲ့ဣသရေလအမျိုးသားအစဉ်စားရဲ့ဗြိဉ္ဉ်တရားဖြစ်စေခြင်းကတဲ့အစဉ်ဆက်အတိုင်းနဲ့ထာဝရဗြိဉ္ဉ်တရားဖြစ်စေခြင်းကဥပုံလေးကိုအစဉ်တိုင်းစောင့်ကြရမည်ဗြိဉ္ဉ်တရားဆိုတာဗြိဉ္ဉ်ဆိုတဲ့စကားလုံးကကျွန်တော်တို့အရာစကားမှဆိုရင်တော့ဂတိကဝိပြုထားတဲ့စာအသိမှပြုထားတဲ့အရာเนาะဥပမာကျွန်တော်တို့ဥပမာကိုကျွန်တော်နိုင်ငံရေးနဲ့စကားနည်းနည်းလေးပြောမယ်ဥပမာပေါ့နော်ကျွန်တော်တို့အမေရိကန်နိုင်ငံနဲ့ရုရှားနိုင်ငံဥပမာစစ်ဖြစ်နေပြီးစစ်တိုက်နေကြတယ်စစ်တိုက်တယ်တနေ့ကျတော့သူတို့တနိုင်ငံနဲ့တနိုင်ငံစစ်မတိုက်တော့ဘူးဆိုပြီးတော့သူတို့လက်မှတ်ဗြိဉ္ဉ်လက်မှတ်ထိုးတယ်စာအဲ့ဒီမှာစာရွက်စာတမ်းနဲ့လက်မှတ်ထိုးတယ်ထိုးပြီးရင်အဲ့ဒါဗြိဉ္ဉ်စာတမ်းလို့ခေါ်တယ်အသိသက်သေတက္ကာယပေါ့နော်မြန်မာလိုကျွန်တော်တို့ပြောမယ်ဆိုရင်ဒါအသိသက်သေအထောက်ထားဗြိဉ္ဉ်စာတမ်းအသိမှပြုထားတာဒါတရားဝင်ဖြစ်လို့မရဘူးဗြိဉ္ဉ်ကိုဖျက်တဲ့သူကအပြစ်ကြီးဆုံးပဲနော်အဲ့ဒါကိုပြောတာဖြစ်တယ်အဲ့တော့ဖျားနဲ့ဣသရေလအမျိုးသားအတွေ့လို့ပြောတာဣသရေလအမျိုးသားဒါဆိုရင်ကျွန်တော်တို့
ဖះကထာဝရဖះကကျွန်တော်တို့ရဲ့ဖះမဟုတ်ဘူးဣသရေလတို့ရဲ့ဣသရေလဖះဒါဆိုရင်လဲဘာလို့ခရိယန်ဖះသခင်ကိုကိုးကွယ်ပါတယ်လို့ဘာလို့ပြောနေတာလဲဟမ်ဘာဖြစ်လို့ပြောနေတာလဲနားလည်လာတော့မသိဘူးအဲ့ဒါကြောင့်ကိုပြောတဲ့စကားကိုနားမလည်တဲ့တရားဟောဆရာတွေနော်သူဆောင်းလင်းတဲ့ငါနဲ့သင်တို့ဣသရေလအမျိုးသား၌စကြား၌သက်သေလက္ခဏာဖြစ်လိမ့်မည်စောင်းလို့ရှိရင်သက်သေလက္ခဏာအမတ်အသားသက်သေလက္ခဏာဖြစ်လိမ့်မည်တဲ့ဥပုံနဲ့ကိုစောင်းလင်ငါနဲ့အသင်တို့၏စာကြား၌သက်သေလက္ခဏာဖြစ်လိမ့်မည်လို့ကျမ်းစာကပြောတာနော်အကြောင်းမူကားဖျားသခင်သည်တဲ့မိုးကောင်းကင်နှင့်မြေကြီးကို6ရက်အတွင်းဖန်ဆင်း၍တထမနေ့၌ငြိမ်ဝှစွာနေလျက်တဲ့ဖျားသခင်ကဗာလဲကောင်းကင်ဘုံအကောင်းကင်နဲ့မြေကြီးကို6ရက်အတွင်းဖန်ဆင်း၍ကောင်းကင်နဲ့မြေကြီးသမုဒ္ဒရာတို့ကို6ရက်အတွင်းဖန်ဆင်းနေတဲ့ဒါကြောင့်9ရက်မြောက်သောနေ့မှာဘုရားသခင်ကကောင်းကြီးပေးတယ်စံရှင်းစေတယ်ဘုရားသခင်ရဲ့စာကြားနဲ့လူရဲ့စာကြားမှာသက်သေလက္ခဏာဖြစ်တယ်အဲ့ဒါကိုဆရာစောကေကသူပြောနေတာကဘာသာရေးယူဝါဒဘာသာရေးကိုင်းကနာကလို့သူပြောနေတာဒါခရိယန်တရားဟောဆရာတယောက်ရဲ့စကားပြောသင့်လားမပြောသင့်လားဒါသူစဉ်းစားဖို့လိုတယ်သူပြောတော့သမာကျမ်းစာကโอเคသူအဲ့ဒါတွေကိုကျွန်တော်ကသူ့ဗီဒီယိုကိုတပိုင်းလုပ်မယ်လုပ်ပြီးပထမဆုံးတော့သူ့ရဲ့တရားဟောချက်16မိနစ်ခွဲကြတယ်အဲ့ဒါကိုကျွန်တော်လူတွေအကုန်ပေးနားထောင်မယ်ပြီးတော့မှကျွန်တော်ကနောက်ပိုင်းကနေမှသူ့ရဲ့ပြောချက်ကိုကျွန်တော်တပိုင်းချင်းတကန်ချင်းရှင်းသွားမယ်ပြီးတဲ့ထီအောင်ရှင်းသွားမယ်ရှင်းသွားပြီးရင်ကျွန်တော်ဘာလို့တနုငွေနေဥပုသ်ဆောင်ကြတာလဲဆိုတဲ့သမိုင်းကိုကျွန်တော်ပြောရမှာဖြစ်ပါတယ်အဲ့တော့ဖျားသခင်သည်တဲ့အားဖြည့်တော်မူသည်ဟုမောရှေအားအမိန့်တော်မူ၏တဲ့ဖျားသခင်ကအားဖြည့်တော်မူသည်ဖျားသခင်ကမောတတ်သလားဖျားကမမောဘူးဒါပေမဲ့လူတွေအတွက်6ရက်လုံးအလုံးလောက်ခိုင်းနေ9ရက်မြောက်သောနေ့မှာဖျားသခင်နဲ့မိဿဟာဖွဲ့ခိုင်းနေနားယူခိုင်းနေအားဖြည့်ခိုင်းနေခွန်အားဖြည့်ပြန်ဖြည့်တဲ့သဘောအနေနဲ့အဲ့တော့ခွန်အားဖြည့်ရတယ်ဆိုတဲ့သဘောကဘာလို့လဲဥပမာကျွန်တော်တို့ဖုန်းဘက်ထရီပေါ့ဗျာဖုန်းတစ်လုံးရှိတယ်ဖုန်းတစ်လုံးကိုโอเคဒါကျွန်တော်ရှိမှာပဲဒါခက်ရှိတယ်โอเคဒီဓာတ်ခဲတစ်လုံးကအားမရှိတော့ဘူးဆိုရင်တုံစားလို့ရအောင်မလားမရတော့ဘူးဘာလို့ရမှာလဲဝဲထုတ်လိုက်ပြစ်ထုတ်လိုက်အမှန်ပေါင်းနေမှာပဲထိုနည်းတူပဲအဲအကြောင်းဖခင်ကကျွန်တော်တို့ကို6ရက်လုံးခိုင်းတယ်9ရက်မြောက်တဲ့နေ့မှာအားဖြည့်ပါအနားယူပါဖခင်သခင်နဲ့မိဿဟာဖွဲ့ပါတန်ရှင်းပါโอเคအဲ့တော့ကျွန်တော်ဒီနေရာမှာနားလည်လဲအောင်တာရကတစ်ခုပေးမယ်เนาะကဲဒီလက်ကင်ပကွာတစ်ခုပေါ့เนาะထားလိုက်အင်ကြီးတစ်ထဲဒီအင်ကြီးတစ်ထဲကျွန်တော်ဝစ်ထားတယ်ဝစ်ပြီးရင်ဘာလုပ်ရမှာလဲရှော့တေးရမယ်ဥပုံဆောင်နေဆိုတဲ့အတိတ်တွေကကျွန်တော်တို့တနေ့တပတ်တာအသက်တာမှာညစ်နွမ်းနေတဲ့ဟောင်းနွမ်းနေတဲ့အဝိကိုပြန်ပြီးတော့သိအောင်ဖြူစင်အောင်လျှော်တာပဲသဘောပေါက်တယ်မဟုတ်လားဥပုသ်ဆောင်တယ်ဆိုတာကဖះနဲ့ပြန်မိဿဟာဖွဲ့တယ်ပြန်ပြီးတော့ကျွန်တော်တို့ရဲ့အသက်တာကိုပြန်ပြီးတော့အသစ်ပြုပြင်တာပဲဖြစ်တယ်ဒါကြောင့်ဖះကပြောတယ်အသင်တို့အတန်ရှင်းစေခြင်းကအဝိဆိုတာဘာကြောင့်လျှော်တာလဲညစ်ပတ်နေတယ်နော်ထွေးစော်နန်းနဲ့ကြီးစော်နန်းနဲ့ညှော်စော်နန်းနဲ့နန်းကြည့်ရင်ညစ်ပတ်နေတယ်ဒါကြောင့်ရှော့တေးရတယ်ထိုနည်းတူပဲဥပုံနေစောင့်နေဆိုတာကကျွန်တော်တို့ရဲ့ညှဉ်းနွမ်းနေတဲ့အရာကိုဘုရားသခင်ကပြန်ပြီးတော့ရှော့ခိုင်းတာနဲ့အတူတူပဲဆိုတာနားလည်ဖို့လိုတယ်အဲ့တော့ရှင်းဆက်ပြီးတော့ဗာပြောလဲဆိုတော့တိနာတောင်ပေါ်၌မှာတဲ့ဘုရားသခင်သည်နှုတ်ဆက်တော်မူပြီးလျင်အစုံ၌လက်ညှိုးတော်နဲ့တင်အခရာတင်သောသတ္တိကံကြောက်ပြားနှပြားကိုပေးတော်မူ၏ကဲခုနကကျွန်တော်ဖတ်သွားတဲ့သမာကျမ်းစာရှိသမျှတို့သည်ဘာဖြစ်လဲဘုရားသခင်ကနေပြီးတော့လူတို့အားတန်ရှင်းသောဝိညာဉ်တော်အားဖြင့်တိုက်တွန်း၍သွေးဆောင်၍ကျမ်းစာဆိုတာရေးတာ writing okay ဒီမှာကျမ်းစာဆိုတာရေးတယ်
အဲ့ဒါဘယ်သူကပြောတာလဲဖះကပြောလို့လူကရေးတာโอเคဖះသခင်ကဥပုံနေ့မှာပညာတော်10ပါးထဲမှာပညာတော်10ပါးကိုဖះသခင်ကတသက်ကံကြောင့်ပြားနှစ်ပြားပေးတယ်တသက်ကံကြောင့်ပြားနှစ်ပြားတွေကပညာတော်ကဘယ်သူရေးတာလဲဖះသခင်ကိုတော်တိုင် writing အဲ့တော့ဖះသခင်ကိုတော်တိုင်လက်ညိုးတော်နဲ့ရေးတဲ့စာအဲ့တော့အဲ့ဒီဥပုံနေ့ကဖះသခင်ကိုတော်တိုင်လက်ညိုးနဲ့ရေးတဲ့တသက်ကံကြောင့်ပြားအဲ့ဒီကြောက်ပြဖို့ကဥပုံနေ့ကိုသူမဆောင်ဘူးဖះကိုယုံကြည်တယ်ဒီလိုခရိယန်တော်တော့ဖះเจ้าလေးကမောင်းထုတ်လိုက်တော့เนาะလုံးဝဖះလည်းမဆိုင်ဘူးเนาะโอเคအဲ့တော့ဓမ္မမိတ်ဆွေများအားလုံးခရစ်တော်နာမနဲ့မင်္ဂလာပါကောင်းကင်အောက်မြေကြီးပေါ်မှာအရေးကြီးတဲ့ကယ်တင်ခြင်းကိုထပ်မံပြီးတော့ဝေငှချင်ပါတယ်ကျွန်တော်တို့လူတွေတော်တော်များများကကောင်းတာလုပ်ရင်ကောင်းတာရမှာပေါ့ကျွန်တော်တို့ကြင့်နိုင်ရင်ရောက်မှာပေါ့လို့ထင်ကြပါတယ်ဒါကြောင့်ဥပုံနေ့လိုက်လျှောက်ရင်လဲကယ်တင်ခြင်းရမယ်လို့ထင်ပြီးဥပုံနေ့ကိုသင်ကြားတယ်ဥပုံနေ့ကိုဟောကြပါတယ်ပိညတ်တရားကိုကျင့်ဖို့ရအတွက်ဟောကြပါတယ်သင်ကြပါတယ်ဒါကြောင့်ဘုရားခင်နှုတ်ကပတ်တော်တမန်တရားဘယ်လိုရှိလဲဆိုတာအလေးနဲ့စဉ်းစားဖို့ရတဲ့ဒီကနေ့ဝေငှချင်ပါတယ်ကျွန်တော်တို့အသက်တာမှာအသက်ရှင်တဲ့အခါမှာလူတွေတုံတင်တဲ့ဩဝါဒဂိုင်းကနဘာသာရေးကတင်တဲ့ဩဝါဒထက်အရေးကြီးတာဟာဘုရားသခင်နှုတ်ထွက်စကားဖြစ်ပါတယ်တရားဟောရကြအခန်းကြီး9တစ်ချက်လောက်ဖတ်ကြည့်မယ်တရားဟောရကြအခန်းကြီး9အငယ်7ကနေပြီးတော့အခန်းကြီး9အငယ်7ကနေပြီးတော့15လောက်ထိအောင်ဖတ်ကြည့်ရအောင်เนาะအဲ့တော့ကျမ်းစာထဲမှာဘာပြောလဲဆိုတာနားထောင်ဖတ်ကြည့်ရအောင်အဲ့တော့ကျမ်းစာမှာဘာပြောထားလဲဆိုတော့7ကနေဖတ်မယ်ဖျားသခင်အသင်ကြီးဖျားသခင်ထာဝရဖျားသခင်မာထားတော်မူသည့်အတိုင်းဥပုံနေ့ကိုတန်ရှင်းစေခြင်းကထိုနေ့ကိုစောင့်ကြလော့ဘယ်သူမာထားတာလဲစနေသေးတယ်တထမနေ့ဥပုပ်တော်နေ့အသင်းတော်ကယူလို့မာတာလားဟမ်ဘယ်သတ္တမနေ့အစင်းသားကမာလို့လဲဘယ်သူသတ္တမနေ့အစင်းသားကဘာသာရေးခိုင်းကနာဘာသာရေးယူဝါဒကစင်တာလား no ဘယ်သူကစင်တာလဲဘယ်သူကခိုင်းတာလဲဖျားကပြန်ဖတ်ပြမယ်အသင်ဤဖျားသခင်ထာဝရဖျားသခင်မာထောတော်မူသည့်အတိုင်းဥပုပ်နေ့ကိုတန်ရှင်းစေခြင်းကထိုနေ့ရက်ကိုစောင့်ကြလော့ဘာသာရေးခိုင်းကနာဘာသာရေးယူဝါဒကဥပုပ်နေ့ကိုသို့စင်ပါတယ်ဥပုပ်နေ့ကိုဟောကြပါတယ်လို့ပြောတဲ့ဆရာစောကေသူခရိယန်တယောက်အနေနဲ့မှန်သလားသူတရားဟောဆရာလုပ်တယ်သူကသူ pastor တဲ့တိုက်ခိုင်ရဆရာတော်လို့ခေါ်တာเนาะကျွန်တော်တို့ဗုဒ္ဓဘာသာလို့ပြောမယ်ဆိုရင်ကျောင်းတိုင်းဘုံကြီးပေါ့နော်ကျွန်တော်တို့ခရိယန်ဘာသာမှာဆိုရင်တော့တိုက်ခိုင်ရဆရာတော်အသင်းအုပ်ဆရာအဲ့ဒီနေရာတဝိုက်မှာရှိတဲ့နေရာမှာချက်ကျောင်းတွေကိုသူပိုင်နေသူအုပ်ချုပ်ထားတာပဲဖြစ်တယ်ဒါသူဟာဖះရဲ့အမှုတော်ဆောင်ဖြစ်နိုင်လားဖះရဲ့သားတော်ဖြစ်နိုင်လားနော်ဗုဒ္ဓဘာသာလို့ပြောမယ်ဆိုရင်ဖះရဲ့သားတော်ယဟန်သံဃာဖြစ်နိုင်မလားနော်အဲ့တော့ကျွန်တော်ကဒီနေရာမှာဗမာလူလဲကျွန်တော်ကနည်းနည်းနိုင်ရှင်ပြခြင်းတယ်ကျွန်တော်ညီကိုမောင်မတွေလည်းရှိတဲ့အတွက်ကြောင့်သူတို့နားလဲအောင်မှာနည်းနည်းတော့ထည့်ပြောခြင်းတယ်သူတို့ကဗုဒ္ဓဘာသာတွေကျွန်တော်ညီကိုမောင်မတွေကအားလုံးဗုဒ္ဓဘာသာတွေဆိုတော့သူတို့ကခရိယန်ဘာသာအကြောင်းကိုနားလည်မှာမဟုတ်ဘူးเนาะအဲ့တော့သိက္ခာရဆရာတော်ဆိုတာကခရိယန်ဘာသာအနေနဲ့လက်တင်ဆရာ pastor လို့ခေါ်တယ်အဲ့ဒီ pastor ကဖျားသခင်ရဲ့လူဖျားသခင်ရဲ့သားတော်ဖျားသခင်ရဲ့အမှုတော်ဆောင်เนาะဖျားရဲ့အမှုတော်ဆောင်ဖျားသခင်ရဲ့အခိုင်းအစေဖျားသခင်ရဲ့ကျွန်လို့ခေါ်တယ်ကျမ်းစာအရာသားတော်လို့မခေါ်ဘူးเนาะကျွန်တော်တို့ခရိယန်ဘာသာမှာသားတော်လို့မခေါ်ဘူးဖျားသခင်ရဲ့သားသမီးတွေလို့ခေါ်တယ်ဒါပေမဲ့အမှုတော်ဆောင်တွေကိုကျမ်းစာထဲမှာဓမ္မဟောင်းကျမ်းမှာဆိုရင်ယေပရိုဟေတို့เนาะပရိုဘက်တို့เนาะအဲ့လိုမျိုးသုံးတာဖြစ်တယ်အဲ့တော့ခရိယန်ဘာသာတဲ့သူကဖျားသခင်ရဲ့သတ္တမနေ့ဥပုံနေ့ကိုဟောတဲ့သူတွေကိုအပြစ်လိုက်ရှာနေတဲ့ဆရာတစ်ပါးဆိုတာတော့ကြိုပြီးတော့သိထားဖို့လိုပြီအဲ့တော့73မှာပြောလဲ6ရက်ပတ်လုံးအလုံးမျိုးစုံကိုစူးစမ်းပြီးလှုပ်ဆောင်လို့သတ္တမနေ့ရက်သည်အသင်ကြီးဖျားသခင်ထာဝရဖျားသခင်ဤဥပုံနေ့ဖြစ်အသင်မဆ၍အသင်ကြီးသားသမီးကျွန်းယောက်ျားကျွန်းမိန်းမဧည့်သည်အာဂါနုအလုံးမလုံးရတ
ရိษံအသင်တရိษံအသင်ကြီးတကားတွန်း၌နေသောဧည့်သည်အာဂါနုအလုံးမလုံးရအသင်သည်ညင်ဝစ်စွာနေသကဲ့သို့အသင်၏ကျွန်ယောက်ျားကျွန်မိန်းမတို့သည်ညင်ဝစ်စွာနေကြရမည်တဲ့နော်အသင်တယောက်တည်းမဟုတ်ဘူးအသင်သားသမီးသားရဲ့သမီးရဲ့ကျွန်ယောက်ျားရဲ့ကျွန်မိန်းမရဲ့တရိษံရဲ့အိမ်မှာနေတဲ့သူအားလုံးညင်ဝစ်စွာနေရမယ်အသင်နေတဲ့သို့သူတို့လည်းညင်ဝစ်စွာနေရမယ်ဆိုတာနားလည်ထားဖို့လိုတယ်နော်အဲ့တော့ရှစ်ဆက်ပြဘာပြောလဲဆိုတော့โอเคဒီနေရာမှာတော့ဒီကျမ်းပိုက်မှာတော့ဒီမှာပဲဆုံးပါပြီဓမ္မမိတ်ဆွေများအားလုံးခရစ်တော်နာမနဲ့မင်္ဂလာပါကောင်းကင်အောက်မြေကြီးပေါ်မှာအရေးကြီးတဲ့ကယ်တင်ခြင်းကိုထပ်မံပြီးတော့ဝေငှချင်ပါတယ်ကျွန်တော်တို့လူတွေတော်တော်များများကကောင်းတာလုပ်ရင်ကောင်းတာရမှာပေါ့ကျွန်တော်တို့ကြင့်နိုင်ရင်ရောက်မှာပေါ့လို့ထင်ကြပါတယ်ဒါကြောင့်ဥပုံနေ့လိုက်လျှောက်ရင်လဲကယ်တင်ခြင်းရမယ်လို့ထင်ပြီးဥပုံနေ့ကိုသင်ကြားတယ်ဥပုံနေ့ကိုဟောကြားပါတယ်ပြည့်ညတ်တရားကိုကျင့်ဖို့ရအတွက်ဟောကြားပါတယ်သင်ကြားပါတယ်ဒါကြောင့်ဘုရားခင်နှုတ်ကပတ်တော်တမန်တရားဘယ်လိုရှိလဲဆိုတာအလေးနဲ့စဉ်းစားဖို့ရတဲ့ဒီကနေ့ဝေငှချင်ပါတယ်ကျွန်တော်တို့အသက်တာမှာအသက်ရှင်တဲ့အခါမှာလူတွေသွန်သင်တဲ့ဩဝါဒဂိုင်းကနဘာသာရေးကတင်တဲ့ဩဝါဒထက်အရေးကြီးတာဟာဘုရားသခင်နှုတ်ထွက်စကားဖြစ်ပါတယ်ကဲအဲ့တော့ကျွန်တော်နဲ့အတူဟေရှာယအနာဂတိကျမ်းဟေရှာယအနာဂတိကျမ်းအခန်းကြီး65 65ကိုတစ်ချက်လောက်ဖတ်ကြည့်ရအောင်နော်65ဝါလောက်ကနေစဖတ်မယ်နှစ်လောက်ကနေစပြီးတော့ဖတ်မယ်ထို့သောပြုသောသူသည်အမြင့်ဆွမ်းလန်းသောလူသားသည်ဥပုံလေးကိုမရှုံချစောင်းလျှောက်လဲဒုစရိုက်ကိုမပြုမိမိလက်ကိုချုပ်ထိန်သောသူသည်မင်္ဂလာရှိ၏ဘာပြောလဲကျမ်းစာကထားပြီးတော့ပြောတာဘာပြောလဲထိုသူသည်တဲ့အမြင့်ဆွမ်းလန်းသောလူသားသည်ဥပုံလေးကိုမရှုံချစောင်းလျှောက်၍ဒုစရိုက်ကိုမပြုမိမိလက်ကိုချုပ်ထိန်သောသူသည်မင်္ဂလာရှိ၏မင်္ဂလာလိုချင်တာလားအမင်္ဂလာလိုချင်တာလားအမင်္ဂလာလိုချင်တော့ see you live အသင်ရဲ့သဘောပဲအသင်ရဲ့စံထားအတိုင်းပဲအသင်လုပ်ပါဒါပေမဲ့ဖခင်မင်္ဂလာရှိခြင်းနဲ့သူဖြစ်စေခြင်းရင်တော့အသင်လက်ကိုဥပုံနေ့မှာချုပ်ထိန်ရမယ်ဘာမှမလုပ်ရဘူးတဲ့အဲ့တော့ဘာပြောလဲ80ပြီးတော့ထာဝရဖခင်၌မိဝဲသောတပါးမျိုးသားတို့သည်တဲ့တပါးမျိုးသားတို့ကထာဝရဘုရားသခင်သည်မိမိနဲ့လူမျိုးနဲ့ရှင်းရှင်းခွဲထားတော်မူသည်ဟု၍မဆိုစေနှင့်မိမရှာတို့အားလည်းတဲ့သွေးချောက်သောအပြင်ကဲ့သို့မဆိုစေနှင့်ဘုရားသခင်မိန့်တော်မူသည်ကားတဲ့ဥပုံလေးကိုစောင့်လျက်နှစ်သက်သောအရာကိုရွေးယူ၍ဗြိဉ္ဉ်တရားကိုယူသောမိမရှာတို့အားသာသမီတို့အထက်မြတ်သောနာမကိုငါဤအိမ်တော်၌ငါပေးမည်မပြောက်ပြတ်နိုင်သောနာမကိုလည်းငါပေးမည်တဲ့ကဲကျမ်းစာထဲမှာဟိုရင်တော့မိမရှာဆိုတာကျွန်တော်တို့ကျမ်းစာထဲမှာဟိုရင်တော့လည်းရှိတယ်ဖျားသခင်ရဲ့သာသမီဖျားကိုယုံကြည်တဲ့သူတွေအဲ့ထဲမှာမိမရှာတွေရှိတယ်တဲ့သူတို့ကိုလည်းမခွဲခြားပါနဲ့တဲ့နော်ဥပုံနေ့မှာတဲ့သူတို့လည်းစောင့်ပါစေတဲ့ဖျားသခင်နှစ်သက်သောအရာကိုရွေးယူသောသူဖြစ်ရမယ်တဲ့ဒါကိုပြောတာဖြစ်ပါတယ်အဲ့ဒါကြောင့်နော်ဘုရားသခင်နှစ်သက်သောအရာကိုရွေးယူသောသူဖြစ်ရမယ်လို့ပြောတာဖြစ်တယ်အဲ့တော့ဘုရားသခင်နှစ်သက်သောအရာကဘာလဲဥပုံနေ့ကိုစောင့်၍တဲ့ရွေးယူ၍ဘုရားသခင်၏ဗြိဉ္ဉ်တရားဖြစ်၏ဒါကြောင့်ဘုရားသခင်၏နာမတော်ကိုဘုရားသခင်ရဲ့ဗြိဉ္ဉ်တရားလို့ပြောတယ်ဥပုံနေ့อ่ะဒါကြောင့်ကျွန်တော်တို့ခရစ်ယာန်ဘာသာအနေနဲ့ဥပုံနေ့ဆိုတာစောင့်ရမှာဖြစ်တယ်အဲ့တော့ဆရာစောကေဟာသူ့ကိုယ်သူခရိယန်ဘာသာရေးတရားဟောဆရာသူ့ကိုယ်သူခရိယန်ဘာလို့ပြောပြီးတော့တနုနေနေ့မှာသူဥပုသ်ဆောင်တယ်တရမန်နေ့ဥပုသ်ဆောင်တဲ့သူကိုသူကယံလိုက်လုပ်တယ်โอเคအဲ့တော့ကျွန်တော်ကရှင်းပါကျွန်တော်စီမှာစာအုပ်တွေကအများကြီးရှိတယ်အဲ့တော့ကျွန်တော်ဒီမှာဥပုသ်နေ့အကြောင်းကိုအရင်ဆုံးရှင်းမယ်နော်အဲ့တော့ရှင်းဆက်ပါပြောလဲဆိုတော့အသင်တို့၏သာသမီတို့သည်ထက်သောနာမငါ၏အိမ်တော်၌ငါပေးမည်မပြောက်ပြတ်နိုင်သောနာမကိုလည်းငါပေးမည်
ဖျားသခင်ကဥပုံတွေကိုစောင့်နေသူမပြည့်စည်မပြောက်ပြက်နိုင်တော့ဖျားသခင်ကထိုသူတို့ကိုမပြောက်ပြက်နိုင်တော့နာမကိုပေးမယ်တဲ့စဉ်းစားကြည့်လူတစ်ယောက်ကโอเคလူတစ်ယောက်ကအပြစ်ဖြစ်ပြီးအပြစ်လုပ်ပြီးဟဲ့ဆိုရင်ဒီမှာမင်းနေသဘောအဲ့ဒီနေရာမှာမင်းနေချိလိုက်ပြီဆိုသွားပြီးပြက်ပြီလုံးဝဒီနေ့လူဒီထဲမှာစည်ရင်မဝင်တော့ဘူးဖျားသခင်ကအဲ့ဒါလို့မလုပ်ဘူးတဲ့နော်ဖျားသခင်ရဲ့ဥပုံတွေကိုစောင့်ထိန်တဲ့သူဖျားသခင်ကဗြိဉ္ဉ်တရားကိုစွဲကင်တဲ့သူကိုမပြောက်ပြက်နိုင်သောနာမကိုပေးမယ်ဆိုတာကိုဘုရားသခင်ကဂတိပေးထားတာကိုတွေ့ရတယ်အဲ့တော့ဒီရှစ်ဆက်ပြီးတော့ဗာပြောလဲဆိုတော့ထာဝရဘုရား၌မိဝဲသောတပါးမျိုးသားတို့သည်ဥပုံတွေကိုမရှုံချစောင့်ရှောက်၍ဗြိဉ္ဉ်တရားကိုဆွဲလန်းသောလူအပေါင်းတို့သည်လူအပေါင်းတို့၎င်းငါ၏သန့်ရှင်းသောတောင်ပေါ်မှာတဲ့ငါ၏ပရဏာအိမ်၌ဝမ်းမြောက်စေသောသူဖြစ်၍မိရှုရ၏အမျိုးမျိုးတို့ကိုလက်ခံမည်တဲ့ဘုရားသခင်ရဲ့ဥပုံတွေကိုမရှုံချရဘူးတဲ့နော်ကျမ်းစာကပြောထားတာဘုရားသခင်ရဲ့ဥပုံတွေကိုမရှုံချရဘူးဘုရားသခင်ရဲ့ဥပုံတွေကိုမရှုံချရဘူးတဲ့နော်အမြဲတမ်းစောင့်ရှောက်၍ဗြိဉ္ဉ်တရား၌ဆွဲလန်းသောသူအပေါင်းတို့သည်သန့်ရှင်းသောတောင်ပေါ်မှာငါ၏တောင်ပေါ်မှာတဲ့စူတောင်းရာပရဏာအိမ်ဖြစ်မယ်တဲ့စူတောင်းနဲ့ပရဏာပြုရဲဆိုတဲ့စကားမှာပါဠိဖြစ်စကားဖြစ်တယ်အဲ့တော့ကျွန်တော်တို့ဖျားသခင်နဲ့မိသဟာဖွဲ့ရတဲ့အခွင့်ရှိလိမ့်မယ်ဆိုတာကိုပြောတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ခရိယန်ဘာသာမှာဘာသာရေးဂိုင်းကနာကဘာသာရေးယူဝါဒကလို့ပြောတဲ့ဆရာစောကီဟာခရိယန်ဘာသာတယောက်ရဲ့စကားလားဆိုတာသူ့ကိုပြန်မေးဖို့လိုပါလိမ့်မယ်ကဲအဲ့တော့ကျွန်တော်လည်းအတူနောက်တစ်ခေါက်ဖတ်ကြည့်ရအောင်ဟေရှာယနဂတိကျမ်းအခန်းကြီး58အငယ်73နဲ့14ကိုတစ်ချက်လောက်ဖတ်ကြည့်ရအောင်ဘာပြောလဲဆိုတော့โอเคတစ်စက်ထဲပဲဖတ်လိုက်မယ်ဒီမှာပြောလဲဆိုတော့73အသင်ဒီဥပုံလေးကိုမရှုံချငါဤတန်ရှင်းသောနေ့မှာလေကိုယ်အလိုသို့မလိုက်ဥပုံနေ့၌မွေးလျော်၍ဖျားသခင်ဤတန်ရှင်းသောနေ့ကိုယောသိဖွယ်သောနေ့ဟု၍ခေါ်ဝေါ်သဖြင့်ကိုယ်အလိုကိုယ်အမှုကိုကိုယ်မပြုကိုယ်အလိုသို့ကိုယ်မလိုက်ကိုယ်စကားကိုကိုယ်မပြောဘဲနေ၍ထိုနေ့၌ယောသေးလင်အသင်သည်ထာဝရဘုရားသခင်နှင့်ပျော်မွေ့ရလိမ့်မည်မြေကြီးပေါ်မှာအမြင့်ဆုံးသောအရာကိုစီစေ၍အသင်ပဲယာကုပ်၏အမွေကိုငါကျွေးမွေးမည်ဟုဘုရားသခင်နှုတ်ထွက်တော်မူ၏တဲ့နော်ဒါကြောင့်ဘုရားသခင်ရဲ့ဥပုံတွေကိုမရှုံချရဘူးဘုရားသခင်ရဲ့ဥပုံတွေ၌ဘုရားသခင်နဲ့ပျော်မွေ့ရသောနေ့ဖြစ်ရမယ်ဝမ်းမြောက်သောနေရာဖြစ်ရမယ်တဲ့ကျွန်တော်တို့ခရိယန်ဘာသာမှာဒါဘုရားသခင်ရဲ့ဥပုံတွေကိုစောင့်ထိန်ခြင်းရဲ့မူလအထုပ်ပတ်တွေဖြစ်ပါတယ်ဓမ္မမိတ်ဆွေများအားလုံးခရစ်တော်နာမနဲ့မင်္ဂလာပါကောင်းကင်အောက်မြေကြီးပေါ်မှာအရေးကြီးတဲ့ကယ်တင်ခြင်းကိုထပ်မံပြီးတော့ဝေငှချင်ပါတယ်ကျွန်တော်တို့လူတွေတော်တော်များများကကောင်းတာလုပ်ရင်ကောင်းတာရမှာပေါ့ကျွန်တော်တို့ကြင့်နိုင်ရင်ရောက်မှာပေါ့လို့ထင်ကြပါတယ်ဒါကြောင့်ဥပုံနေလိုက်လျှောက်ရင်လဲကယ်တင်ခြင်းရမယ်လို့ထင်ပြီးဥပုံနေကိုသင်ကြားတယ်ဥပုံနေကိုဟောကြပါတယ်ပိညတ်တရားကိုကျင့်ဖို့ရအတွက်ဟောကြပါတယ်သင်ကြပါတယ်ဒါကြောင့်ဘုရားခင်နှုတ်ကပတ်တော်တမန်တရားဘယ်လိုရှိလဲဆိုတာအလေးနဲ့စဉ်းစားဖို့ရတဲ့ဒီကနေ့ဝင်ငှချင်ပါတယ်ကျွန်တော်တို့အသက်တာမှာအသက်ရှင်တဲ့အခါမှာလူတွေတုံတင်တဲ့ဩဝါဒဂိုင်းကနဘာသာရေးကတင်တဲ့ဩဝါဒထက်အရေးကြီးတာဟာဘုရားသခင်နှုတ်ထွက်စကားဖြစ်ပါတယ်တရားဟောရကြအခန်းကြီး9တစ်ချက်လောက်ဖတ်ကြည့်မယ်တရားဟောရကြအခန်းကြီး9အငယ်7ကနေပြီးတော့အခန်းကြီး9အငယ်7ကနေပြီးတော့15လောက်ထိအောင်ဖတ်ကြည့်ရအောင်နော်အဲ့တော့ကျမ်းစာထဲမှာဗာပြောလဲဆိုတာနားထောင်ဖတ်ကြည့်ရအောင်အဲ့တော့ကျမ်းစာမှာဗာပြောထားလဲဆိုတော့7ကနေဖတ်မယ်ဖျားသခင်အသင်ကြီးဖျားသခင်ထာဝရဖျားသခင်မှာထားတော်မူသည့်အတိုင်းဥပုံနေ့ကိုတန်ရှင်းစေခြင်းကထိုနေ့ကိုစောင့်ကြလော့ဘယ်သူမှာထားတာလဲစနေသေးတယ်တထမနေ့ဥပုသ်တော်နေ့အသင်းတော်ကယူလို့မှာလား
ဘယ်သတ္တမနေအစင်းသားကမာလို့လဲဘယ်သူသတ္တမနေအစင်းသားကဘာသာရေးခိုင်းကနာဘာသာရေးယူဝါဒကစင်တာလား no ဘယ်သူကစင်တာလဲဘယ်သူကခိုင်းတာလဲဖျားကပြန်ဖတ်ပြမယ်အသင်ဤဖျားသခင်ထာဝရဖျားသခင်မာထောတော်မူသည့်အတိုင်းဥပုံနေကိုတန်ရှင်းစေခြင်းကထိုနေ့ရက်ကိုစောင့်ကြလော့ဘာသာရေးခိုင်းကနာဘာသာရေးယူဝါဒကဥပုံနေကိုသို့စင်ပါတယ်ဥပုံနေကိုဟောကြပါတယ်လို့ပြောရဆရာစောကေသူခရိယန်တယောက်အနေနဲ့မှန်သလားသူတရားဟောဆရာလုပ်တယ်သူကသူ pastor တဲ့တိုက်ခိုင်ရဆရာတော်လို့ခေါ်တာနော်ကျွန်တော်တို့ဗုဒ္ဓဘာသာလို့ပြောမယ်ဆိုရင်ကျောင်းတိုင်းဘုံကြီးပေါ့နော်ကျွန်တော်တို့ခရိယန်ဘာသာမှာဆိုရင်တော့တိုက်ခိုင်ရဆရာတော်အသင်းအုပ်ဆရာအဲ့ဒီနေရာတဝိုက်မှာရှိတဲ့နေရာမှာချက်เจ้าတွေကိုသူပိုင်နေသူအုပ်ချုပ်ထားတာပဲဖြစ်တယ်ဒါသူဟာဖះရဲ့အမှုတော်ဆောင်ဖြစ်နိုင်လားဖះရဲ့သားတော်ဖြစ်နိုင်လားနော်ဗုဒ္ဓဘာသာလို့ပြောမယ်ဆိုရင်ဖះရဲ့သားတော်ယဟန်တန်ကဖြစ်နိုင်မလားနော်အဲ့တော့ကျွန်တော်ကဒီနေရာမှာဗမာလူလဲကျွန်တော်ကနည်းနည်းနိုင်ရှင်ပြခြင်းတယ်ကျွန်တော်ညီကိုမောင်မတွေလည်းရှိတဲ့အတွက်ကြောင့်သူတို့နားလဲအောင်မှာနည်းနည်းတော့ထည့်ပြောခြင်းတယ်သူတို့ကဗုဒ္ဓဘာသာတွေကျွန်တော်ညီကိုမောင်မတွေကအားလုံးဗုဒ္ဓဘာသာတွေဆိုတော့သူတို့ကခရစ်ယာန်ဘာသာအကြောင်းကိုနားလည်မှာမဟုတ်ဘူးเนาะအဲ့တော့သိက္ခာရဆရာတော်ဆိုတာကခရစ်ယာန်ဘာသာအနေနဲ့လက်တင်ဆရာ pastor လို့ခေါ်တယ်အဲ့ဒီ pastor ကဖျားသခင်ရဲ့လူဖျားသခင်ရဲ့သားတော်ဖျားသခင်ရဲ့အမှုတော်ဆောင်เนาะဖျားရဲ့အမှုတော်ဆောင်ဖျားသခင်ရဲ့အခိုင်အစေဖျားသခင်ရဲ့ကျွန်လို့ခေါ်တယ်ကျမ်းစာအရသားတော်လို့မခေါ်ဘူးเนาะကျွန်တော်တို့ခရစ်ယာန်ဘာသာမှာသားတော်လို့မခေါ်ဘူးဖျားသခင်ရဲ့သားသမီးတွေလို့ခေါ်တယ်ဒါပေမဲ့အမှုတော်ဆောင်တွေကိုကျမ်းစာထဲမှာဓမ္မဟောင်းကျမ်းမှာဆိုရင်ယေပရိုဟေတို့เนาะပရိုဘဲတို့เนาะအဲ့လိုမျိုးသုံးတာဖြစ်တယ်အဲ့တော့ခရစ်ယာန်ဘာသာတဲ့သူကဖျားသခင်ရဲ့သတ္တမနဲ့ဥပုံတွေကိုဟောတဲ့သူတွေကိုအပြစ်လိုက်ရှာနေတဲ့ဆရာတစ်ပါးဆိုတာတော့ကြိုပြီးတော့သိထားဖို့လိုပြီအဲ့တော့73မှာပြောလဲ6ရက်ပတ်လုံးအလုံးမျိုးစုံကိုစူးစမ်းပြီးလှုပ်ဆောင်လို့တာရမဏိယသည်အသင်ဤဖျားသခင်ထာဝရဖျားသခင်ဤဥပုံနေဖြစ်၏အသင်မဆ၍အသင်ဤသားသမီးကျွင်ယောက်ျားကျွင်မိန်းမဧည့်သည်အာဂါနုအလုံးမလုံးရတရိษံအသင်ဤတကားတွန်း၌နေသောဧည့်သည်အာဂါနုအလုံးမလုံးရအသင်သည်ညင်ဝိစွာနေသကဲ့သို့အသင်ဤကျွန်ယောက်ျားကျွန်မိန်းမတို့သည်ညင်ဝိစွာနေကြရမည်တဲ့နော်အသင်တယောက်တည်းမဟုတ်ဘူးအသင်သားသမီးသားရဲ့သမီးရဲ့ကျွန်ယောက်ျားရဲ့ကျွန်မိန်းမရဲ့တိရစ္ဆာန်ရဲ့အိမ်မှာနေတဲ့သူအားလုံးညင်ဝိစွာနေရမယ်အသင်နေသကဲ့သို့သူတို့လည်းညင်ဝိစွာနေရမယ်ဆိုတာနားလည်ထားဖို့လိုတယ်နော်အဲ့တော့ရှင်းဆက်ပြပါပြောလဲဆိုတော့โอเคဒီနေရာမှာတော့ဒီကျမ်းပိုက်မှာတော့ဒီမှာပဲဆုံးပါပြီဓမ္မမိတ်ဆွေများအားလုံးခရစ်တော်နာမနဲ့မင်္ဂလာပါကောင်းကင်အောက်မြေကြီးပေါ်မှာအရေးကြီးတဲ့ကယ်တင်ခြင်းကိုထပ်မံပြီးတော့ဝေငှချင်ပါတယ်ကျွန်တော်တို့လူတွေတော်တော်များများကကောင်းတာလုပ်ရင်ကောင်းတာရမှာပေါ့ကျွန်တော်တို့ကြင့်နိုင်ရင်ရောက်မှာပေါ့လို့ထင်ကြပါတယ်ဒါကြောင့်ဥပုံနေလိုက်လျှောက်ရင်လဲကယ်တင်ခြင်းရမယ်လို့ထင်ပြီးဥပုံတွေကိုသင်ကြားတယ်ဥပုံတွေကိုဟောကြပါတယ်ပြည့်ညတ်တရားကိုကျင့်ဖို့ရအတွက်ဟောကြပါတယ်သင်ကြပါတယ်ဒါကြောင့်ဘုရားခင်နှုတ်ကပတ်တော်တမန်တရားဘယ်လိုရှိလဲဆိုတာအလေးနဲ့စဉ်းစားဖို့ရတဲ့ဒီကနေ့ဝင်ငှချင်ပါတယ်ကျွန်တော်တို့အသက်တာမှာအသက်ရှင်တဲ့အခါမှာလူတွေသွန်သင်တဲ့ဩဝါဒဂိုင်းကနဘာသာရေးကသင်တဲ့ဩဝါဒထက်အရေးကြီးတာဟာဘုရားသခင်နှုတ်ထွက်စကားဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်ဟေဘရဲဩဝါဒစာတော်အခန်းကြီး3လောက်ကနေပြီးတော့ကျွန်တော်ဖတ်ပါမယ်တော့ဆိုကျွန်တော်ဟေဘရဲဩဝါဒစာတော်အခန်းကြီး4အငယ်3ကနေပြီးတော့7ထိအောင်ကျွန်တော်ဖတ်ပါမယ်ပြီးတော့တကိုင်းချင်းကျွန်တော်ရှင်းပါမယ်โอเคငါတို့သည်ငါတို့မူကားယုံကြည်သောသူဖြစ်၍ဘုရားသခင်၏ငြိမ်ဝှက်ချမ်းသာဝင်ရကြ၏ထိုနိတုဗျာဒိတ်တော်မူကား
ဗျာဒိတ်တော်ကငါတို့သည်ချမ်းသာရဲသို့မဝင်ရဟု၍အမျက်ထွက်၍ကျိန်ဆိုသည်ဟုလာ၏ငြိမ်ဝှချမ်းသာဟူ၍ဆိုသောကပ္ပဥကပြေအမှုရာတို့သည်ပြည့်စည်ပြီး၍ငြိမ်ဝှတော်မူရာချမ်းသာဟုဆိုသည်တဲ့နော်အဲ့တော့ဟေဘဲဩဝါဒစာဆောင်ခန်းကြီးလေးအငယ်3မှာပြောလဲဆိုငါတို့သည်ယုံကြည်သောသူဖြစ်၍ယုံကြည်ခြင်းနဲ့မရောနော်တဲ့နော်ယုံကြည်သောသူဖြစ်၍ဘုရားသခင်၏ငြိမ်ဝှချမ်းသာတဲ့သို့ဝင်ရကြ၏ငါတို့သည်ဗျာဒိတ်တော်ကအချမ်းသာတဲ့သို့ဝင်ရသည်ဟုအမျက်ထွက်တော်မူ၏ကျိန်ဆိုသည်ဟုလာ၏တဲ့နော်အဲ့တော့ကျွန်တော်တို့ငြိမ်ဝှချမ်းသာဆိုတာဘာလဲဘုရားသခင်ရဲ့ဥပုသ်တော်နေ့ကိုပြောတာဖြစ်ပါတယ်အဲ့တော့ရှေ့ဆက်ပြီးတော့ချမ်းသာဟုမဝင်ရဟု၍အမျက်ထွက်သည်ဟုကျိန်ဆိုခြင်းကိုလာ၏ချမ်းသာဟုဆိုတော့လေကပ္ပဥကပြေအမှုရာတို့ပြီးပြည်စည်းသောကြောင့်ငြိမ်ဝှရသောဟုဆိုသည်တဲ့ဒါကိုပြောတာဖြစ်ပါတယ်အဲ့တော့ရှေ့ဆက်ပြီးတော့အခန်းငယ်၄ကိုပြောဖတ်ပဲခုနှစ်ရက်မြောက်သောနေ့ကိုအကြောင်းပြု၍ကျမ်းစာတစ်ချက်၌လာသည်ကဘုရားသခင်သည်မိမိအမှုရာအလုံးစုံတို့ကိုပြည်စည်း၍ခုနှစ်ရက်မြောက်သောနေ့၌ငြိမ်ဝှချမ်းသာငြိမ်ဝှစွာနေတော်မူ၏ဟု၍လာသည်ထိုကျမ်းစာ၌လာသည့်အတိုင်းငါတို့၏ချမ်းသာထဲသို့မဝင်ရကြဟု၍လာသည်ထိုကြောင့်အချို့သောသူတို့သည်ဝင်ရကြ၏အချို့သောထိုသတင်းကိုရှေးဥစွာမှကြားပြောသောသူသည်မယုံကြည်သောကြောင့်မဝင်ရကြကဲအဲ့တော့ခရိယန်ဘာသာငြိမ်ဝှချမ်းသာဆိုတာဘာကိုပြောတာလဲဆိုတော့ဘုရားသခင်ရဲ့ဥပုသ်တော်နေ့9ရက်မြောက်သောနေ့သတ္တမနေ့နော်9ရက်မြောက်တဲ့နေ့တထမနေ့လို့ဗမာလိုကဒီပထမဒုတိယနဲ့တွက်တာပေါ့နော်အဲ့တော့တထမနေ့ရဲ့ဆိုတော့9ရက်မြောက်တဲ့နေ့နော်โอเคအဲ့တော့မယုံကြည်တဲ့သူကရှေးဥစွာမှမယုံကြည်သောကြောင့်မဝင်ရကြပြီတဲ့မယုံကြည်တဲ့သူတွေကမဝင်ရဘူးတဲ့ယုံကြည်တဲ့သူပဲဝင်ရမယ်တဖန်ယနေ့တွင်ဗျာဒိတ်တော်အသံကိုကြားရလျက်ပြီးခိုင်မာသောစိတ်မရှိကြနှင့်ဗျာဒိတ်တော်ရဲ့အသံကိုကြားလျက်ပြီးခိုင်မာသောစိတ်မရှိကြနှင့်ကျမ်းစာကပြောတာโอเคအဲ့တော့ခိုင်မာသောစိတ်မရှိကြနှင့်ဟုဆို၍ဤအမှုရာတို့သည်ကာလကြာပြီးမှယနေ့တိုင်အောင်ဒါဝိဒ်၏ကျမ်းစာ၌တစုံတစ်ခုကိုနေ့ရက်ကိုသေချာစွာမှတ်သားသည်တဲ့ဘုရားသခင်ရဲ့နေ့ရက်ကိုသေချာစွာမှတ်သားသည်ရှင်းတယ်နော်โอเคရှေ့ဆက်ပြီးတော့ပြောလဲယောရှုသည်လေချမ်းသာတစ်မျိုးကိုမှန်လင်ထိုနေ့၌ခြားသောနေ့ရက်ကိုဘယ်သို့ဆိုပွဲသနည်းအကြောင်းမူကားဘုရားသခင်၏လူတို့ဖို့ငြိမ်ဝှချမ်းသာတစ်မျိုးသည်ကြံရစ်သေး၏ဘုရားသခင်၏လူတို့ဖို့ငြိမ်ဝှချမ်းသာတစ်မျိုးသည်ကြံရစ်သေး၏ဘုရားသခင်ရဲ့လူတွေအတွက်ပဲဆရာစောကီကကျွန်တော်တို့ဘာသာရေးခိုင်းကနဘာသာရေးယူဝါဒကနေပြီးတော့ဥပုံနေဆိုသိမှာတယ်ဒါသူကဘုရားသခင်ရဲ့လူမဟုတ်တဲ့အတွက်ကြောင့်သူ့ကိုယ်သူတစ်တဝေကသူကသူတစ်တတူကသူကသူတစ်တတူပဲခေါ်နေတာနော်သူဟာတစ်တတူဖြစ်ကြောင်းသူပြောနေတာသူဟာတောက်တဲ့ဖြစ်ကြောင်းသူပြောနေတာနော်သူကသူဇီးကွက်ဖြစ်ကြောင်းသူပြောနေတာနော်သူကသူခွေးကိုရေးဖြစ်မှလူသိအောင်သူပြောနေတာပဲရှိတယ်โอเคအဲ့တော့ငြိမ်ဝှတစ်မျိုးသည်တဲ့ချမ်းသာခြင်းတစ်မျိုးသည်တဲ့ကြံရစ်သေး၏ဘုရားသခင်၏လူတို့အဖို့ကြံရစ်သေး၏ဘုရားသခင်သည်မိမိအမှုရာတို့သည်ပြည့်စည်၍ငြိမ်ဝှချမ်းသာနိတုချမ်းသာတဲ့သို့ဝင်ရသောသူတို့သည်မိမိအမှု၌ငြိမ်ဝှစွာနေကြရ၏ထိုကြောင့်ဣသရေလအမျိုးတို့မယုံကြည်သောစိတ်ရှိတဲ့ကဲ့သို့အစဉ်တို့လည်းထိုသို့ချမ်းသာတဲ့သို့ဝင်ရကြမည်အကြောင်းကြိုးစားအားထုတ်လောဘုရားသခင်ရဲ့လူအဖို့
ငြိမ်ဝှချမ်းသာတစ်မျိုးသည်ကြံရည်သေး၏အဲ့တော့ဆရာစောကေဟာသူ့အတူဘာသာရေးခိုင်ကနာကပဲပြောနော်ဘာသာရေးယူဝါဒကနေပြီးတော့ဥပုပ်နေသူတင်တာပဲပြောကျွန်တော်တို့ဟာဘုရားသခင်ရဲ့လူမျိုးဖြစ်တဲ့အတွက်ကြောင့်ဘုရားသခင်ရဲ့ငြိမ်ဝှချမ်းသာတစ်မျိုးသည်ကြံရည်သေး၏ဒါကျွန်တော်တို့ဘုရားကိုယုံကြည်တဲ့သူတွေအတွက်နော်ဒါဥပုပ်နေဆိုတာစောင့်ရမယ်ဆိုတော့ဘုရားသခင်ခိုင်မာသောစိတ်မရှိကြနဲ့ကဘာဥစာကပြီဘုရားသခင်သည်ပြုသမျှသောအမှုရာတို့သည်ပြည်စည်းသောကြောင့်ငြိမ်ဝှစွာနေတော်မူ၏ဆိုတာကိုတွေးရှိရပါတယ်ဒီအတွက်ကြောင့်ချစ်စွာသောညီကိုမောင်နှမများအနေနဲ့အမှားမှန်ကိုပိုင်ခြားသိရှိနားလည်ပါစေလို့ကျွန်တော်အနေနဲ့စံတပြည့်ရင်မဲ့ညီကုန်းချုပ်ပါတယ်ကျေးဇူးတင်ပါတယ်ဓမ္မမိတ်ဆွေများအားလုံးခရစ်တော်နာမနဲ့မင်္ဂလာပါကောင်းကင်အောက်မြေကြီးပေါ်မှာအရေးကြီးတဲ့ကယ်တင်ခြင်းကိုထပ်မံပြီးတော့ဝေငှချင်ပါတယ်ကျွန်တော်တို့လူတွေတော်တော်များများကကောင်းတာလုပ်ရင်ကောင်းတာရမှာပေါ့ကျွန်တော်တို့ကြင့်နိုင်ရင်ရောက်မှာပေါ့လို့ထင်ကြပါတယ်ဒါကြောင့်ဥပုပ်နေ့လိုက်လျှောက်ရင်လဲကယ်တင်ခြင်းရမယ်လို့ထင်ပြီးဥပုပ်နေ့ကိုသင်ကြားတယ်ဥပုပ်နေ့ကိုဟောကြပါတယ်ပြည့်ညတ်တရားကိုကျင့်ဖို့ရအတွက်ဟောကြပါတယ်သင်ကြပါတယ်ဒါကြောင့်ဘုရားခင်နှုတ်ကပတ်တော်တမန်တရားဘယ်လိုရှိလဲဆိုတာအလေးနဲ့စဉ်းစားဖို့ရတဲ့ဒီကနေ့ဝင်ငှချင်ပါတယ်ကျွန်တော်တို့အသက်တာမှာအသက်ရှင်တဲ့အခါမှာလူတွေတွန်တင်တဲ့ဩဝါဒဂိုင်းကနဘာသာရေးကတင်တဲ့ဩဝါဒထက်အရေးကြီးတာဟာဘုရားသခင်နှုတ်ထွက်စကားဖြစ်ပါတယ်ကဲအဲ့တော့ကျွန်တော်နဲ့အတူတစ်ချက်လောက်ဖတ်ကြည့်အောင်ယေဇကျေလအနာဂတ်ကျမ်းယေဇကျေလအနာဂတ်ကျမ်းအခန်းကြီး20အငယ်7ကိုတစ်ချက်လောက်ဖတ်ရအောင်ထာဝရဘုရားသည်အသင်တို့ကိုတန်ရှင်းစေသည်ဟုအသင်တို့သိမြင်ကြောင်းငါနှင့်အသင်တို့၏စကြား၌သက်သေလက္ခဏာဖြစ်စေခြင်းကငါဤဥပုံနေ့တို့ကိုခံထား၏ထပ်ပြီးဖတ်ပြမယ်နော်ငါထာဝရဘုရားသခင်သည်အသင်တို့ကိုတန်ရှင်းစေသည်ဟုသူတို့သိမိအကြောင်းငါနှင့်အသင်တို့၏စကြား၌သက်သေလက္ခဏာဖြစ်စေခြင်းကငါဤဥပုံနေ့တို့ကိုခံထား၏ဒါကြောင့်ဘုရားသခင်ကဥပုံနေ့ကိုဘာကြောင့်ထားရလဲဘုရားသခင်နဲ့လူရဲ့စကြားမှာသက်သေလက္ခဏာဘုရားသခင်ကကျွန်တော်တို့ကိုတန်ရှင်းသောလူမျိုးဖြစ်ဖို့ရန်အတွက်ဘုရားသခင်ကပြင်ဆင်ပေးတယ်ဆိုတာကိုဒါကိုတွေ့ရမှာဖြစ်တယ်အဲဒါကြောင့်ဆရာစောကေပြောနေတဲ့ကျွန်တော်တို့ကိုဘာသာရေးခိုင်းကနာဘာသာရေးယူဝါဒကဥပုသ်ဆောင်ဖို့ရသို့သင်ပါတယ်ဥပုသ်ကိုအနေကိုစောင့်ဖို့ရဘာသာရေးယူဝါဒကဘာသာရေးခိုင်းကနာကနေဟောကြပါတယ်ပြောကြပါတယ်လို့သူပြောနေတာဒါသူမှားလားမှန်လားမိတ်ဆွေတို့စဉ်းစားကြည့်ခရိယန်ဘာသာဝင်တယောက်အနေနဲ့ကိုယ့်အတူစဉ်းစားတော့ကျွန်တော်ဘာမှမပြောချင်ဘူးโอเคအဲ့တော့19နဲ့20မှာယေဇကျေလအခန်းကြီး20အငယ်19နဲ့20မှာတစ်ချက်လောက်ဖတ်ကြည့်ရအောင်နော်ငါသည်အသင်တို့၏ဖျားသခင်ထာဝရဘုရားဖြစ်၏ငါစီရင်ထုံးဖွဲ့ချက်တို့ကိုစောင့်ရှောက်ကျင့်ကြံကြလော့ငါ၏ဥပုံနေ့တို့ကိုလည်းသန့်ရှင်းစေကြလော့ငါသည်အသင်တို့၏ဖျားထာဝရဘုရားဖြစ်သည်ကိုအသင်တို့သိမြင်အကြောင်းဥပုံနေ့ကိုအသင်တို့စကြားမှာသက်သေလက္ခဏာဖြစ်ဖို့ရာငါဆို၏ဖျားသခင်ကဥပုံနေ့မှာအသင်ဤသားစဉ်မြေစစ်သက်သေလက္ခဏာဖြစ်စေခြင်းကငါဤဥပုံနေ့တို့ကိုခံထား၏အသင်တို့ကိုသန့်ရှင်းစေသောဖျားငါသည်အသင်တို့၏ဖျားလို့ပြောတာအဲ့တော့ကျွန်တော်တို့ကိုးကွယ်နေတဲ့ဖျားကဘယ်ဖျားလဲနော်ကျွန်တော်တို့ယုံကြည်ကိုးကွယ်တဲ့ဖျားကဘယ်ဖျားလဲဒါကတော့ကိုယ့်အတူစဉ်းစားကိုယ်အတွေးခေါ်တဲ့ကိုယ်ဉာဏ်နဲ့ကိုဟောစဉ်းစားဖို့လိုတယ်အဲ့တော့ကျွန်တော်တို့ဘာသာလူဆရာစောကေပြောတဲ့ကျွန်တော်တို့ဘာသာရေးခိုင်းကနာဘာသာရေးယူဝါဒကနေပြီးတော့နော်ဥပုံနေ့ကိုတူသင်ကြပါတယ်ဥပုံနေ့အကြောင်းကိုဟောကြပါတယ်လို့ပြောနေတယ်ဆရာတယောက်ဒီသူပြောတဲ့အလုပ်တွေဒီမမှန်ဘူးဆိုတာတွေ့ရတယ်အဲ့တော့ကျွန်တော်နဲ့အတူတစ်ချက်လောက်ဖတ်ကြည့်မယ်ယေဇကျေလအခန်းကြီး20နဲ့2အငယ်8ကိုဖတ်ကြည့်ရအောင်အသင်သည်လေတန်ရှင်းသောအသင်သည်
ငါ၏တန်ရှင်းသောအရာကိုမထီမဲ့မြင်ပြု၍ငါ၏ဥပုံနေတို့ကိုရှုံချပြီဆရာစောကေတတိထားဖို့လိုပြီဖျားသခင်ရဲ့ဥပုံနေတို့ကိုရှုံချတယ်တဲ့နော်ပြန်ဖတ်ပြမယ်ဘာပြောလဲဆိုငါသည်ငါဤတန်ရှင်းသောနေရတို့ကိုမထီမဲ့မြင်ပြု၍ငါ၏ဥပုံနေတို့ကိုရှုံချပြီတဲ့ဖျားသခင်ရဲ့ဥပုံနေတွေကိုရှုံချတယ်တဲ့အဲ့တော့ဆရာစောကေဟာခရိယန်ဘာသာဝင်တယောက်အနေနဲ့မှားလားမှန်လားဆိုတာတော့ကျွန်တော်လည်းမပြောတတ်ပါဘူးမိတ်ဆွေတို့အနေနဲ့နားထောင်ပြီးတော့သူပြောတာမှားတယ်မှန်တယ်သူပြောတာမှန်တယ်ဆိုရင်လည်းမိတ်ဆွေလက်ခံလိုက်ပါလက်မခံပါနဲ့ကျွန်တော်ပြောပါဘူးလက်မခံနဲ့လက်ခံနဲ့ဆိုလက်ခံပါဆိုတာကျွန်တော်ရဲ့အလုံးမဟုတ်ပါဘူးအဲ့ဒါမိတ်ဆွေရဲ့ကိုယ်ပိုင်ရွေးချယ်ပိုင်ခွင့်ကိုယ်ပိုင်ဆုံးဖြတ်ပိုင်ခွင့်ရှိပါတယ်ဆိုတာပြောရင်းနဲ့ကျွန်တော်ညီကုန်းချုပ်ပါတယ်နောက်ဆုံးအနေနဲ့ဆုတောင်းခြင်းပါတယ်ကောင်းကင်ဘုံ၌ရှိတော်မူသောထာဝရဘုရားသခင်ဥပုသ်တော်နေ့အကြောင်းနှင့်ပတ်သက်၍ကျွန်တော်တို့သည်လောက၌ရှိသောဘုရားသခင်၏ကျွန်ဟူ၍၎င်းဘုရားသခင်ကိုယုံကြည်သောသူဟူ၍၎င်းခရစ်တော်ကိုယုံကြည်သောသူဟူ၍၎င်းဆိုတော်လေသို့သောဘုရားသခင်၏ဥပုသ်တော်နေ့ကိုရှုံချ၍ထိုသူသည်ဘာသာရေးကိုင်းကနာဘာသာရေးယူဝါဒကဥပုံနေ့ကိုဆိုတင်ကြပါတယ်ဟူ၍အများအား၏လည်း၌လူပုံလည်း၌ဘုရားသခင်၏ဥပုသ်တော်နေ့ကိုရှုံချပြီးတော့ဘုရားသခင်၏နာမတော်ကိုရှုံချသောအမှုတော်ဆောင်ဖြစ်ပါ၏သို့သောကြောင့်လည်းကျွန်ုပ်ထိုသတင်းစကားကိုလူအများသိရှိနားလည်စီရန်အတွက်ကျွန်ုပ်ထိုသတင်းစကားကိုသူ၏စကားအချိုးတို့ကိုယူ၍ကျွန်တော်ဒီထိုအရာကိုလူအများနားလည်သိရှိစီရန်အတွက်ရှင်းလင်းဖော်ပြပါ၏သို့သောကြောင့်နားဆင်သောညီကိုမောင်နှမအပေါင်းတို့၏စိတ်နှလုံးကိုလေသိရှိနားလည်စီရန်အတွက်ဖခင်သခင်ပြုပြင်ပြောင်းလဲတော်မူပါဟုတပါးရီတော်သားတော်ယေရှုခရစ်တော်၏နာမတော်ကိုအမိပြု၍သနာခံတောင်းလျှောက်ပါ၏အာမင်ကဲကျွန်တော်ဖတ်ဖို့ရကြံသွားတယ်ဟေရှာယဟေဘေဩဝါဒစာဆောင်ခန်းကြီး၄အငယ်၁ကနေပြီးတော့ဟေဘေဩဝါဒစာဆောင်ခန်းကြီး၄အငယ်၄က3ကနေပြီးတော့7ထိအောင်ကျွန်တော်ဖတ်ဖို့ရကြံခဲ့တဲ့အတွက်ကြောင့်เนาะကျွန်တော်အကြားထဲမှာပြန်ပြီးတော့ကျွန်တော်စာနဲ့ရေးပြီးတော့ထည့်ပေးလိုက်ပါမယ်အဲ့တော့ကိုယ်တိုင်ဖတ်ကြည့်ပါလို့ကျွန်တော်အနေနဲ့အကြံပြုရင်းနောက်ဆုံးအနေနဲ့ညီကုန်းချုပ်ပါတယ်နားဆင်သောညီကိုမောင်နှမများအမှားနဲ့အမှန်ကိုပိုင်းခြားတတ်သောသူများအရောက်စီတိုင်းဖြစ်ပါစေဘုရားသခင်အသင်တို့ကိုလမ်းမှန်သို့ပို့ဆောင်ပါစေလို့ကျွန်တော်ဒီနေရာကနေပြီးတော့စန္ဒပြုရင်းနဲ့အသင်တို့အတွက်လည်းကျွန်တော်ဆုတောင်းပေးပါတယ်အားလုံးကျေးဇူးတင်ပါတယ်နားဆင်တဲ့အတွက်